အခုလိုဗုဒ္ဓဘာသာကြီးကိုလေးစားအားထားကိုးကွယ်စည်းကပ်ကြတဲ့ခုနှစ်ရသားသမီးတွေအခုလိုမြင်တွေ့ရတော့ဘုံဘုံအယံပဲဝန်တာမိတယ်စိတ်ဓာတ်တွေလည်းအယံတက်ကြွမိတယ်လူအောင်လောကမှာနတ်ကောင်းနတ်မြတ်တွေပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တွေရဲ့မိန့်ကြားချက်ကြောင့်ဗုဒ္ဓဘာသာကြီးဟာဗုဒ္ဓဘာသာဝင်တွေဟာများပြားတော်ညာလဲကရဏဂုံတည်တဲ့သူအမတန်ရှားပါလာပါပြီခရားတဲ့ဒါကြောင့်မလို့နတ်ကောင်းနတ်မြတ်တွေပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တွေသူတော်ကောင်းသူမြတ်လောင်းတွေနဲ့ဝိဇ္ဇရုဆရာတော်ဘုရားကြီးတွေကဘုံဘုံကိုလျှောက်ထားကြတယ်အရှင်ဘုရားတဲ့ဗုဒ္ဓဘာသာရဲ့အခြေခံဖြစ်တဲ့တရဏဂုံကိုနေ့စဉ်ပွားများဖို့အားထုတ်ဖို့တနည်းအားဖြင့်ကိုယ်လုံးခြုံဖို့အတွက်ဟောကြားတော်မူပါဘုရားတဲ့အဲဒီတော့အာလုံးကုန်သောသမာဓိဝနတ်ကောင်းနတ်မြတ်တွေပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တွေရဲ့လျှောက်ထားချက်တွေအရာနော်ဒါတို့သမီးတို့ကိုဘုံဘုံမေးကြည့်မယ်
နေ့ကိုဗုဒ္ဓံတရဏံကိသာမိဓမ္မံတရဏံကိသာမိသံဃံတရဏံကိသာမိအဲ့ဒါတစ်ခေါက်တနေ့ကိုတစ်ခေါက်ကမှန်မှန်ရုပ်ခဲ့မယ်ဆိုရင်အသက်တစ်နှစ်ကြီးသွားတဲ့လူတိုင်းတစ်နှစ်ကြီးသွားတဲ့လူတိုင်းဘယ်နှခေါက်ရုပ်ပြီးသားဖြစ်မလဲ365ခေါက်ဒါပေမဲ့အခုဗုဒ္ဓဘာသာဆိုတဲ့သူတွေကိုမေ့ကြည့်လိုက်ရင်ကဲအသက်တစ်နှစ်ကြီးသွားတိုင်းဘယ်နှခေါက်ရုပ်ဖြစ်ခဲ့တယ်လဲတော်တော်ကိုရှားပါတယ်မေ့လျော့နေကြတယ်တချို့အသက်ကတစ်နှစ်ကြီးပြီး365ရက်သာကုန်သွားတယ်တစ်ခေါက်မှမရုပ်ဖြစ်ခဲ့တဲ့သူတွေမရှိဘူးလားအဲ့တော့ဗုဒ္ဓဘာသာမှာတရဏဂုံမှာအရေးကြီးဆုံးမှာဘုရားရှင်ကြီးပွင့်တော်မူတော့မှဗုဒ္ဓံတရဏံကိသာမိလို့နတ်ပြမာတွေကနေစပြီးကျွေးကြော်ပြီးတော့အောက်တည်ကြတာလူသားတွေတည်းရှိလားလူသားတွေဘုရားပြင်မှန်းတော့မသိလိုက်ကြသေးဘူးနော်ဒါကြောင့်မလို့ဗုဒ္ဓံတရဏံကိသာမိဆိုတာနတ်ပြမာတွေကနေစပြီးတော့ဆောက်တည်ကျွေးကြော်တာဒါပေမဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကတရားဟောသေးလားမဟောရသေးဘူးအဲ့ဒီတော့တရားမဟောတော့ဂတိကဗြဟ္မာမင်းကြီးတွေသံဃတိဗြဟ္မာမင်းကြီးတွေကဆင်းပြီးတော့မနှဲလျှောက်ထားရတယ်လူပေါင်းလောကနဲ့အရှင်ဘုရားတရားတော်နဲ့မတန်လို့လားဘုရားဆိုတော့လည်းမဟုတ်ဘူးနော်နှစ်ပြီးတော့ကျွတ်ထိုက်တဲ့လူတွေမရှိလို့လားဆိုတော့လည်းမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ကမ္ဘာလောကဓာတ်ကြီးမှာရှိသမျှသောလူအရေအတွက်ကိုပြန်ကြည့်ရင်တကယ်ကျွတ်ထိုက်တဲ့သူကမဟာပထဝီမြေကြီးနဲ့လက်သေးပေါ်မှာတင်းနေတဲ့မြေမုံလောက်ပဲကျွတ်မှာတဲ့ဒါကြောင့်ကျွတ်မဲ့သူနေပါအားကြီးလို့တရားဟောဖို့ရန်စဉ်းစားနေကြတဲ့ဆိုတော့မှအရှင်ဘုရားကျွတ်ထိုက်သောဝိနည်းအတွက်ဟောတော်မူပါဘုရားလို့ဝိုင်းပြီးလျှောက်ထားကြရတယ်အဲ့ဒီလိုလျှောက်ထားတော့မှတရားဟောမယ်ဆိုပြီးတော့နော်ဘယ်သူတွေကိုအရင်ဥစွာပထမဟောရမလဲဆိုတော့တောထွက်လာစဉ်တုန်းကနောက်ကနေလိုက်ပြီးတော့လှုပ်သွေးပြုစုတဲ့ပြင်စဝဂ္ဂီ9ဦးကိုပထမဦးဆုံးသွားမြင်တော်မူတယ်ဒါကြောင့်ငါ့ကို6နှစ်တာကာလကလုံးလှုပ်သွေးပြုစုတဲ့ပြင်စဝဂ္ဂီ9ဦးဟာပထမဦးဆုံးထိုက်တန်သောတရားဥတရားမြတ်နဲ့ထိုက်တန်သောသူဖြစ်တယ်ဒါကြောင့်မလို့ငါဟောမယ်ဆိုပြီးတော့ပြင်စဝဂ္ဂီ9ဦးနော်မြတ်စွာဘုရားကိုဖျားမပြစ်တော့ဘူးဆိုပြီးတော့စွန့်မပြစ်ခဲ့ဘူးလားနောက်ခိုင်းပြီးထွက်မသွားကြဘူးလားအေးထွက်သွားပြီမဲ့နော်စုယုံပြီးကြည်ညာအားထုတ်ကြသေးတယ်အဲ့ဒီနောက်ကိုမြတ်စွာဘုရားကလိုက်သွားတော်မူတယ်လိုက်သွားပြီးတော့မြတ်စွာဘုရားလေးကြွလာတာလေတွေ့ရောယဟန်ကြီးဘယ်လိုအခြေအနေမျိုးရောက်လို့ဒုနောက်လိုက်လာတယ်မသိဘူးဆိုပြီးတော့နောက်ခိုင်းနေကြတယ်အဲ့တော့မြတ်စွာဘုရားကနော်အတင်တို့ကျုပ်ဘုရားရှင်စေဧကံပြပါပြီဆိုတာတောင်မယုံဘူးမယုံတော့ဒီဘက်လာရင်ဟိုဘက်လှဲ့တယ်ဟိုဘက်လာရင်ဒီဘက်လှဲ့တယ်မြတ်စွာဘုရားကိုလှဲ့တောင်မကြည့်ကြဘူးဒါပေမဲ့ပထမဦးဆုံးလက်မျိုးတစ်ချောင်းနဲ့ထောင်းပြီးဘုရားရှင်စေဧကံပြပါမယ်လို့နော်တစ်ချောင်းနဲ့ဟောခဲ့တဲ့ကွန်းတင်ညာပုံနာကတော့စဉ်းစားမိသွားတယ်နော်မြတ်စွာဘုရားကလည်းမေးတယ်จิตသားတို့တဲ့ဟိုတုန်းကငါဘုရားမကြည့်ခင်တုန်းကဘုရားဖြစ်ပါပြီလို့ဘယ်တုန်းကပြောဘူးတလဲ မပြောဘူးပါဘူးအခု
ငါကိုယ်တိုင်ကိုဝန်ခံပြီးဘုရားရှင်စေဧကံဖြစ်ပါပြီတဲ့သင်တို့အတွက်လိုအပ်တဲ့နော်တရားတော်မြတ်ကိုငါဘုရားဟောကြားတော်မူမယ်လို့မိန့်ကြားလိုက်တော့ကုဏိညာမထေရပထမဦးဆုံးစဉ်းစားမိပြီးတော့အလိုငါကိုယ်တိုင်လက်ညှိုးတစ်ချောင်းနဲ့ထောင်ပြီးတော့စัจ जा မင်းတော်မပြည့်ဘူးဘုရားရှင်စေဧကံဖြစ်မှာလို့ဟောကြားခဲ့ပြီးငါကိုယ်တိုင်ဘာဖြစ်လို့နောက်ခိုင်းနေပြီပါလေဆိုပြီးတော့ဘုရားဘက်ကိုအနှဲငယ်ပြန်လှည့်လာတယ်အဲ့တော့ဘုရားရဲ့ဇာတာကိုပြန်ပြီးတော့စိတ်ထဲကနေစစ်ဆေးလိုက်တဲ့အခါတကယ်ဘုရားပြည့်မဲ့တိဋ္ဌတမင်းသားပဲဒါဆိုရင်ငါကိုယ်တိုင်ရောဘယ်လိုဟောကြားခဲ့လဲ6နှစ်တိတိဒုက္ခရစရိယာကျင့်ရမယ်လို့ငါကိုယ်တိုင်ဟောကြားခဲ့တာအခုဒုက္ခရစရိယာ6နှစ်ပြည့်ပြီတကယ်ကိုဘုရားရှင်စေဧကံဖြစ်တာဖြစ်မယ်ဆိုပြီးတော့မှအဲ့ဒီတော့မှဘုရားရှင်ပဲလှည့်ပြီးတော့နော်အဲ့ဒီကိုဏိညာတပါးတွေကနေစပြီးတော့လက်အုပ်ချီတာသဘောပေါက်လားအဲ့ဒီတော့မှဒွေမေဘိကဝေဆိုတဲ့အစကြည့်တဲ့ဓမ္မစကြာတရားတော်မြတ်ကိုဟောကြားတော်မူလိုက်တဲ့အခါကြတော်မှာကုဏိညာမထေရနေပြီးပထမဦးဆုံးနော်စတင်ပြီးတော့သောတာပန်တည်ခဲ့ရတယ်သောတာပန်တည်ခဲ့ရတယ်သောတာပန်ကနေသရဂံအနာဂံမဲ့ညာဘုံညာမရမီစัจ जा လေးမှာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကတပ္ပညုတဉာဏ်တော်နဲ့ကြည့်လိုက်တဲ့အခါနော်ဟောဒီရွှေတကုံဖြစ်မဲ့နေရာဌာနကိုမြင်တော်မူတယ်ရှေးဘုရားရှင်တို့ကနော်တောင်မွေးတော်နောက်ပြီးတော့ရေတနုတ်တော်နောက်တစ်ခါရေစစ်တော်တွေထားခဲ့တယ်အဲ့တော့ဒီဘုရားသုံးစုနဲ့အတူငါဘုရားရဲ့နော်ဓာတ်တော်မွေတော်တွေကိုထားရမှာဖြစ်တဲ့အတွက်အခုဥစွာပထမဆံတော်ကိုကြီးမြင့်လိုက်မယ်ဆိုပြီးကောင်းတော်ကိုတုတ်တက်ပြီးမှကြီးမြင့်ရတာဒါကြောင့်အဲ့ဒီလိုစဉ်းစားမိတဲ့အချိန်မှာတပုဒ္ဒနဲ့တည်ဆောင်သွားမယ်တပုဒ္ဒနဲ့ဗလိကညီနောင်ဟာနော်လေကြီးတွေနဲ့ထွက်လာနေပြီအဲ့ဒီတော့နော်ငါရေမိုးတန်းစင်အောင်မယ်တပုဒ္ဒနဲ့ဗလိကလက်900လာမဲ့လမ်းမှာငါဖရာသွားစောင့်မယ်ဆိုပြီးတော့ရေမိုးတန်းစင်ပြီးတော့လေးလုံးပင်အောက်မှာတရင်လုံးပြီးနေထိုင်တဲ့အချိန်တပုဒ္ဒနဲ့ဗလိကကလည်းလက်900ကိုဥဆောင်ပြီးလာတဲ့အချိန်မှာရှေးဘဝကနော်ဖခင်ကျော်စားပူးခဲ့တဲ့ယုတ်ကသူနမင်းကြီးကနေဆင်းတာတယ်ဖယားရှင်ကြီးပွင့်တော်မူနေပြီဒါကြောင့်မလို့အတင်တို့မပူးလိုက်ရမပြည့်ရအောင်ကျုပ်ဆင်းတာလှဲတွေမောင်းလို့မရတော့ဘူးအဲ့ဒီတော့မှယုတ်ကသူနမင်းကြီးရဲ့ညွန်ပြလိုက်တဲ့နေရာကိုကြည်လဲကြည့်လိုက်တော့လင်းထိန်ပြီးရောင်ကြီးတော်ကြောက်ွယ်မြင်ရတော့မှအမြန်ပြေးသွားပြီးဖူးလိုက်တဲ့အခါလေးလုံးတွေအောက်မှာဘုရားရှင်ကြီးတရင်သုံးစံမြန်းတော်မူနေတာကိုတွေ့ရတယ်။အဲ့ဒီတော့ဘုရားရှင်ကြီးကသင်တို့အတွက်နော်ဒွိတရဏဂုံပေးမယ်အဲ့တော့ဗုဒ္ဓံတရဏံဂစ္ဆာမိဆိုပြီးနော်ပေးခဲ့တယ်ဒုတိယအနေနဲ့ကဓမ္မတရဏံဂစ္ဆာမိဆိုပြီးတော့ပေးလိုက်တယ်တန်ခါမပေါ်သေးတာဖြစ်တဲ့အတွက်တန်ခါယရဏမရှိသေးတဲ့အတွက်တန်ခါတရဏံဂစ္ဆာမိမရခဲ့ဘူးအဲ့ဒီလိုဒွိတရဏဂုံနဲ့တင်ဆံတော်ရှိသူကိုမြတ်စွာဘုရားကြီးမြင့်လိုက်တော့ပါလာသမျှသောစည်းစိမ်ဥစ္စာတွေနဲ့ပါလာသမျှသောနော်လှဲပေါ်ပါပစ္စည်းဥစ္စာအလုံးကိုလှဲပိုင်ခြင်းတွေကိုပေးပြီးတော့ဆံတော်ရှိသူကိုနော်ရင်မွယ်ပိုက်ပြီးတော့အာရပါရပြန်လာခဲ့တာအဲ့တော့ပြန်လာခဲ့တော့လမ်းကြီးတစ်ကြောင်လုံးမှာပူဇော်မှုတွေနဲ့အတူဟောဒီဘုဒ္ဓတောင်စိတ်ကန်းကိုရောက်ရှိလာရအဲ့တော့ဘုဒ္ဓတောင်စိတ်ကန်းရောက်ရှိလာပြီးတော့မှနော်ဟောဒီမှာသူတို့ဆံတော်ရှိသူရခဲ့တယ်ဆိုတဲ့အကြောင်းနော်ဥက္ကလာပမင်းကြီးကိုအကြောင်းကြားလိုက်တော့ဥက္ကလာပမင်းကြီးကိုယ်တိုင်ရင်ကို
ရင်ဝအထိရေနဲ့တဲ့အထိကိုဆင်းပြီးဆန်းတော်ကိုကောင်းနဲ့ရွတ်ပြီးကျူသူခဲ့တာဒါကြောင့်နော်ဘိုးကြီးတစ်ထောင်နဲ့အတူဆင်းပြီးတော့ကျူသူခဲ့တဲ့အတွက်ဒီနေရာဒီဌာနဟာဘိုးတစ်ထောင်ဖြစ်လာခဲ့ရတာသဘောပေါက်လားဒါကြောင့်ဥစွာပထမမြန်မာနိုင်ငံကြီးကိုဆန်းတော်ရောက်ရှိပြီးတော့နော်ဥက္ကလပမင်းကြီးဆင်းပြီးကျူဆိုတဲ့နေရာဟာဒီနေရာပဲဒါကြောင့်နော်ဗုဒ္ဓဘာသာအစတို့မြန်မာနိုင်ငံကဟောဒီဘုဒ္ဓထောင်ကဆိုလို့ရှိရင်လည်းမမှန်နိုင်ဘူးလားမှန်နိုင်တယ်ဒါကြောင့်မလို့ဒီဘုဒ္ဓထောင်နေဒီမှာနော်ကြီးစိုးအုပ်ချုပ်နေတဲ့နတ်မင်းကြီးနော်အဲ့ဒီနတ်မင်းကြီးကလည်းအဲ့ဒီဆန္တော်ကိုပူဇော်ပြီးတော့ဒီနေရာဒီဌာနမှာအများယုံကြည်လေးစားတတ်တဲ့ဇေဒီတသုတိသာကိုယ်ွယ်ဖို့ရန်ကြံစီတယ်ဒါကြောင့်မလို့နော်ဒီနေရာဒီဌာနဟာဗုဒ္ဓရဲ့ဆန္တော်မြတ်ကိုစတင်ပြီးတော့မဟာပထဝီမြေကြီးပေါ်စတင်နော်တည်ဆောင်လာတဲ့ဘုဒ္ဓထောင်နေမြေပြည့်နေခဲ့ဒါကြောင့်သာတို့သမီးတို့ဗုဒ္ဓဘာသာမှန်ရင်တရဏဘုံဆိုတဲ့တရဏဂုံ၃ပါးရှိသင့်လားမရှိသင့်ဘူးလားအမတန်ရှိသင့်နာဒါပေမဲ့အခုလူတိုင်းဗုဒ္ဓဘာသာဆိုတဲ့လူတိုင်းဟာအသက်တစ်နှစ်ကြီးသွားရင်ဘယ်နှခေါက်ယုံမိတာရှိပါသလဲပြန်စဉ်းစားကြည့်ပါဒါကြောင့်တရားမင်းနဲ့သာသနာ့ဆောင်နတ်မင်းကြီး၄ပါးဘုံဘုံကိုလာရောက်ပူးမြော်တဲ့အခါမှာလျှောက်ထားသွားတယ်အရှင်ဘုရားတဲ့ဗုဒ္ဓဘာသာရဲ့အခြေခံတရဏဂုံပြန်ချတော်မူပါဘုရားဟောကြားသွန်သင်ဆုံးမပေးတော်မူပါဘုရားတဲ့ဒါကြောင့်မလို့ဘုံဘုံကိုယ်တိုင်လဲတရဏဂုံကို8400နော်ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဆိုပြီးတစ်ခေါက်အဲ့ဒီလိုအခေါက်အရေအတွက်8400ခန္ဓာကိုယ်မှာ32ကုဋ္ဌာတရှိသည့်အတွက်တကုဋ္ဌာတကို8400နဲ့32ကုဋ္ဌာတ8432ကြိမ်ပွားများခဲ့ရတယ်9ဝါတိတိကြာခဲ့တယ်ဘယ်နှဝါကြာလဲ9ဝါဆိုတော့9နှစ်ပေါ့နော်အဲ့ဒီလိုပွားများပြီးတော့အဲ့ဒီမှာတစ်ခုထူးခြားတာကဘုံဘုံအဲ့ဒီလိုပွားများဖို့အတွက်ဝိဇ္ဇလူဆရာတော်ဘုရားကြီးတွေအားလုံးကဝိုင်းဝန်းပြီးစောင့်ရှောက်ပေးကြတာကိုတွေ့ရတယ်ဘုံဘုံကတော့ပတိလေးကိုင်းပြီးတော့နော်108ခေါက်ပြည့်ရင်တစ်ခါရေးလိုက်108ခေါက်ပြည့်ရင်တစ်ခါရေးလိုက်ပတိတပတ်ကို108ခေါက်ဆိုပြီးရေးသွားတာသို့တော်ညာလဲဘုံဘုံ8400ပြည့်တဲ့အထိဝိဇ္ဇဒုကြီးတွေမှတ်ပြီးနေတာတွေကတခါတလေ9000 6000ပဲရှိတယ်မပြည့်သေးပါဘူးတဲ့8400ဘာဖြစ်လို့လဲဒီမှာမှတ်ထားတာအရှင်ဘုရားကငိုက်သွားတာနဲ့သတိလစ်သွားတာနဲ့ဟိုကြီးဒီကြီးလှုပ်တာနဲ့အဲ့ဒါတွေကအရေးအတွက်တဲမှာအနှစ်သာရမရှိတော့အခောက်ရည်တွေပါဘုရားတပည့်တော်တို့မှတ်ပေးတာကအရှင်ဘုရားရဲ့ရင်ထဲအသေးတဲ့နှလုံးသားထဲကနေပါတဲ့8400ကိုမှတ်ရတာပါဘုရားတဲ့အခောက်ရည်ကိုကဲဒါဆိုရင်ဆိုပြီးတော့ဘုံဘုံဆက်ပြီးကြိုးစားလိုက်တဲ့အခါအမြဲတမ်းတသိန်းခွဲလောက်ညွတ်မှ8400ကအဖတ်တင်နေအဲ့ဒီလောက်အတိဘုံဘုံကိုဝိဇ္ဇလူဆရာတော်ဘုရားကြီးတွေကကြနန်းစောင့်ရှောက်ပြီးအရေးအတွက်ကိုလိုက်မှတ်ပေးတယ်အဲ့တော့ဘုံဘုံကလည်းမှတ်ချင်းနဲ့နောက်ကြတော့တသိန်းခွဲလောက်ညွတ်မှ8400ကအမြဲပြင်တာဖြစ်တဲ့အတွက်တသိန်းခွဲပဲမှန်ရွတ်တော်တယ်အဲ့ဒီတော့ခန္ဓာကိုယ်တစ်ခုလုံးမှာ32ကုဋ္ဌာတရှိတယ်လို့မြတ်စွာဘုရားမဟောခဲ့ဘူးလားအဲ့တော့တကုဋ္ဌာတကို8400တစ်ကြိမ်အဲ့တော့32ကုဋ္ဌာတဆိုတော့8400ဘယ်နှကြိမ်လဲ32ကြိမ်အဲ့ဒီအခါမှာဆ
ရာတော်ဘုရားကြီးတွေရဲ့မိန့်ကြားချက်ကြောင့်စိတ်ဓာတ်ကိုတည်ငြိမ်အောင်ထားပြီးယူခြင်းနဲ့နောက်ပိုင်းကျမျက်စိမိတ်လိုက်တာနဲ့မြင်တော့တာပဲနော်တစ်စိတရေတင်ပွဲပိတ်တာတွေနောက်ပြီးတော့အော်ဟစ်ပြီးခံစားနေရတာတွေပြေလွားပြီးမိတော်ကြီးတွေမှာခံစားနေရတာတွေနောက်ကနေပြီးတော့နော်တင်းပုတ်ကြီးတွေနဲ့လိုက်သူသူတလိန်တုံးတွေနဲ့လိုက်သူအဲ့ဒါတွေနောက်ကြတော့ဆရာတော်ဘုရားကြီးတွေမေးလိုက်တော့အဲ့ဒါငရေပဲတဲ့လောကငရေကြီးမှာခန်းနေရတာတွေကိုအရှင်ဘုရားမြင်ရတာတဲ့ဒီလိုလားလို့ကြောက်ဖို့ကောင်းလိုက်တာနော်မှန်ပါဗျာဒါကြောင့်သူတော်ကောင်းကြီးအကုသိုလ်လုပ်ဖို့ကြောက်တယ်ဆိုတာအဲ့ဒါတွေကိုမြင်တွေ့သွားတဲ့ဆရာတော်ဘုရားကြီးတိုင်းအဲ့ဒါတွေကိုမြင်တွေ့သွားတဲ့သူတော်ကောင်းတိုင်းကအပင်ကလွတ်အောင်ကြိုးစားတာပါဗျာတဲ့အဲ့ဒါနဲ့ဘုံဆက်ကြိုးစားရင်းနဲ့8432ကြိမ်လဲပြေရောဝိတာအာရနဲ့တော်ကလားဆိုတော့တရဏဂုံဆောက်တည်ရင်3ကြိမ်ဆောက်တည်ရပါတယ်တဲ့ဒါကြောင့်ဒုတိယံပြီးဆက်ကြိုးစားပါဦးဘုရားတဲ့32ကြိမ်ပဲလား8400မှန်ပါဘုရားဆိုတော့ကဲတရဏဂုံ8400ဒုတိယံပြီးဆိုပြီးတော့32ကြိမ်ကိုကြိုးစားလိုက်တာနောက်ထပ်9ဝါအဲ့ဒီ9ဝါကြတော့တမာတိကတအားလဲတည်ငြိမ်ပြီးတော့ဖြစ်လဲလာကောနဂါးတွေလည်းမြင်ရတယ်ဂလုံးတွေလည်းမြင်ရတယ်ဘုံမှန်တွေရက်ခတွေနော်ဘလူးကြီးတွေအနီရောင်ဘလူးတွေအစိမ်းရောင်ဘလူးတွေနော်အဲ့ဒီလိုတွေမြင်တွေ့ပြီးတော့ရုပ်ကစိုးတွေဘုံမစိုးကြီးတွေတောပိုင်ကြီးတွေတောင်ပိုင်ကြီးတွေအကုန်လုံးမြို့ဆောင်နဲ့တွေအကုန်လုံးမြင်တွေ့ရတော့တယ်39မင်းအကုန်လုံးနော်စိတ်ထဲကနေမြုပ်လိုက်တာနဲ့အကုန်မြင်ကြရတော့တယ်အဲ့ဒီတော့ကိုကဝင်းသာသွားတယ်ဝင်းသာသွားတော့သူတို့နဲ့လှမ်းပြီးစိတ်ထဲကနေစကားပြောကြည့်လိုက်တဲ့အခါသူတို့ကလည်းပြန်ပြောတော့ကိုကသိနေတယ်အယံဝင်းသာသွားတယ်ဒါကြောင့်မလို့တရဏဂုံကိုဒုတိယအကြည်ကိုလုံးချုပ်လိုက်တဲ့အခါအဲ့ဒီလိုနဂါကလုံဘုံမှန်ရက်ကကန္တပဆိုတဲ့နတ်မင်းတွေကိုမြင်ရတွေ့ရပြန်တယ်32ကြိမ်9ဝါလည်းပြည့်သွားကောဝိဇ္ဇရုဆရာတော်ဘုရားကြီးတွေကတတ္တိယံပြီးကြံပါသေးတယ်ဘုရားတဲ့တတ္တိယံပြီး32ကြိမ်ပြည့်အောင်ကြိုးစားပါဦးဘုရားဆိုတော့နောက်ထပ်9ဝါအဲ့တော့ဒုတိယံပြီးရဲ့တတိယံပြီးရဲ့အပြီး3ကြိမ်အတွက်ကို15ဝါလုံးဘုံသည်ပြင်းပြင်းထန်ထန်ကိုကြိုးစားခဲ့ရတာအဲ့ဒီလိုကြိုးစားလိုက်တော့တတိယံပြီးအချိန်မှာဘာတွေပြည့်လာလဲဆိုတော့ငရေပြည်တွေပါခံစားနေရတာတွေငရေဟိုတွေမှာအော်ဟစ်ပြီးတော့မြုပ်လိုက်ပေါ်လိုက်ပြည့်နေတာတွေမိတော်ကြီးထဲမှာပြေးပြီးတော့နောက်ကနေပြီးစူးတလိတ်တုံးကြီးတွေကလိုက်ပြီးပြီးတတ်နေတာတွေနှစ်ပြီးတော့အပင်တွေစူးပင်တွေပေါ်အတင်းဖက်တဲ့ပြီးပူတွေချိတ်ပြန်ရင်းခဲ့အဲ့ဒီပေါ်ကပြုတ်ပြကုန်ကြလို့အောက်တက်ကြတော့ထန်းနဲ့ဝိုင်းရိုက်နေကြတာတွေအဲ့ဒါတွေပြည့်တွေးပြီးတော့လူတွေကိုလက်နဲ့မျိုးစုံနဲ့နှိမ့်သက်ပြည့်စည်နေတဲ့ငရဲသားတွေပါမြင်ရတော့အယမ်းကြောက်ရွံ့သွားတယ်ဘုံအယမ်းကြောက်ရွံ့သွားတယ်အဲ့တော့ဒါတွေကလွတ်အောင်အရေးကြီးဆုံးကဘာများလဲလို့ဆိုလိုက်တော့မှတရဏဂုံကိုလုံးချုံမှအပယ်လေးပုံကလွတ်ပါလိမ့်မယ်ဘုရားတဲ့သဘောပေါက်လားဒါကြောင့်မလို့9ရက်သားသမီးကိုအပယ်လေးပုံကလွတ်အောင်ကေတင်စောင့်ကြောက်မဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ဟာကိုတိုင်းမှအပယ်ကလွတ်အောင်တရဏဂုံကိုလုံးကိုမချုံနိုင်ရင်အရှင်ဘုရားလည်းအပယ်ကြမှာပဲဘုရားတဲ့ဒါကြောင့်တစ်ကြိမ်နဲ့စိတ်မကြလို့ဒုတိယံပြီးတတိယံပြီး3ကြိမ်ကိုလုံးခြုံခိုင်းတာပါဘုရားတဲ့သဘောပေါက်လားဒါကြောင့်အဲ့ဒီလိုလဲခြုံလိုက်ကြောဘုံပညာအထုပြီးမေတ္တာကမ္မထံကရုဏာကမ္မထံမုဒိတာကမ္မထံဥပိ္ပခာကမ္မထံတရားတွေကိုပွားများအားထုတ်ပါဆိုလို့ပွားလိုက်အဝေးကြီးကနေပြီးတော့အဆက်ကလေးတစ်သက်ကနေအနာ
တူလာတော့တကားတဲ့လင်းထိန်ပြီးတော့အနာနီးလာလေတစ်ဆက်ကနေ20ဖြစ်သွား20ကနေ30ဖြစ်သွား30ကနေ40ဖြစ်သွား40ကနေ50ဖြစ်ပြီးအတန်းလိုက်ကြီးတကားတဲ့အလင်းရောင်တန်းကြီးတွေဘုံဘုံကြီးဝင်လာတယ်အဲ့ဒီတကားကြတော့ဘာများပါလဲဆိုပြီးထူးဆန်းနေဆိုပြီးဘုံဘုံကြည့်နေမိတယ်အဲ့ဒီလိုကြည်လေးကြည်ရောနောက်အနာလေးရောက်လာတော့ဟောနတ်ဝိနတ်သားတွေနဲ့ဝင်းထေလှပနေတဲ့နော်ဟောအယောင်မတူတဲ့နတ်မင်းကြီး၅ပါးပြည့်နေတယ်အလေကောင်ကနတ်မင်းကြီးကတော့အာတကားတဲ့ဟောစိတ်ထဲကနေလှမ်းမိတယ်အသင်ကဘာတူလဲဆိုတော့ဟောသူကလည်းပြန်ပြောပြတယ်ကြားမင်းပါဗျာတဲ့အရှင်ဘုရားရဲ့ဘုံကံဉာဏ်ပညာတရဏဂုံကိုလုံးထုံတဲ့အတွက်တပြည့်တော်မနေနိုင်တော့ဘူးဗျာအဲ့တော့အရှင်ဘုရားကိုတပြည့်တော်တို့ငါတို့ကိုမြင်ပါစေလို့တောင်းမှအတိတ်ခံတရားမလိုဘဲနဲ့တပြည့်တော်တို့ကြွလာတဲ့ကအရှင်ဘုရားလှမ်းကြည့်နေတယ်ဆိုတာမြင်နေတော့အရှင်ဘုရားအင်အားကိုတပြည့်တော်သိပါပြီဗျာတဲ့ဒါဆိုရင်ဘေးကဟိုဘက်2ယောက်ဒီဘက်2ယောက်ကဘသူတွေလဲဆိုတော့စတုလောကကာလနတ်မင်းကြီး4ပါးပါတဲ့နော်ဓတရတဝိရုလကဝိရုပက္ခကုဝေဒာဆိုတဲ့နတ်မင်းကြီး4ပါးပါဗျာဒါကြောင့်မလို့အရှင်ဘုရားနဲ့အတူဗုဒ္ဓဘာသာသာသနာတော်မြတ်ကြီးကိုနေလူလလူထွန်းလင်းတောက်ပအောင်နဲ့အပေကိုကြသွားတဲ့လူသားတွေရဲ့လူမရှိရအောင်တရဏဂုံနဲ့ပြန်လေပြီးကဲတင်စောင့်ရှောက်ပါရန်လျှောက်ထားဖို့တပည့်တော်တို့လာခဲ့တာပါဗျာတဲ့သဘောပေါက်လားဒါကြောင့်အဲ့ဒီအချိန်ကနေစပြီးဘုံဘုံ9ရက်သားသမီးကိုနော်တရဏဂုံနဲ့အခြေခံချပြီးတော့အသက်ထက်ဆုံးမရအောင်အပင်မကြအောင်ကဲသွားမယ်လို့တရားမင်းကိုဘုံဘုံဂရိသစ္စာပေးလိုက်တော့ဝင်းမြောက်ဝင်းသာတာရုခေါ်လိုက်ကြတာဒါကြောင့်မလို့နော်နဂါကလုံးဘုံမှန်ရက်ကကန္တပဆိုတဲ့နတ်မင်းကြီးတွေကလည်းဘုံဘုံကိုဘာဖြစ်လို့လိုက်ပါစောက်ရှောက်ပေးနေတာလဲဆိုတော့နော်ဆွေဆက်မျိုးဆက်ဘဝဆက်ပဋ္ဌာန်းဆက်ပါရမီဆက်တွေထဲမှာအပယ်လေးပုံကိုကြသွားပြီးဆင်းရဲဒုက္ခခံနေရတာတွေကိုမကြည့်ရလို့ပါဗျာတဲ့ဒါကြောင့်အခုလူပေါင်းလောကမှာသူတို့ရဲ့ရွှေစက်မျိုးဆက်တွေအများကြီးရောက်နေပါပြီဗုဒ္ဓဘာသာဆိုတော်များလဲတရဏဂုံကိုတစ်နေ့တစ်ခေါက်တောင်မရွတ်ဖြစ်တဲ့သူတွေအများကြီးဖြစ်နေတော့တရဏဂုံမရှိတော့ဆင်းရဲဒုက္ခပေါင်းစုံခံစားနေရတာကိုမကြည့်ရလို့ပါဗျာတဲ့သဘောပေါက်လားဒါကြောင့်မလို့နော်ဘုံဘုံကိုတရားမင်းနဲ့သာသနာတော်နတ်မင်းကြီး၄ပါးရဲ့နဂါကလုံးဘုံမှန်ရက်ကကန္တပဆိုတဲ့နတ်မင်းကြီးတွေကလျှောက်ထားတယ်အရှင်ဘုရားလူ84,000ကိုလုံးမချုပ်ရင်နေပါစေဘုရားတရဏဂုံလေးကိုနေ့စဉ်တက်စီလေးခြုံသွားရင်အပေလွတ်ပါဘုရားတဲ့သဘောပေါက်လားအဲ့တော့အသက်20ရှိတဲ့သူကမနေ့အခေါက်20ညနေအိတ်ခါနီးအခေါက်20မရွတ်နိုင်ဘူးလားအသက်40ရှိတဲ့သူကမနေ့အခေါက်40ရွတ်ပြီးမှနော်စီးပွားကြမယ်အလုပ်အကိုင်လုပ်မယ်သွားစရာကြီးသွားမယ်ဆိုအန္တရာယ်မကင်းဘူးလားညအိတ်ခါနီးမှာတညာလုံးနော်ရန်သူမျိုး၅ပါးနဲ့ဘေးသူရန်သူအန္တရာယ်စိုးနဲ့တဘာဝဘေးဒဏ်တွေကလွတ်အောင်တရဏဂုံကိုကိုယ့်ရဲ့သက်စီလေးညဘက်ရွတ်ပြီးမှအိတ်မယ်ဆိုမကောင်းဘူးလားဒါကြောင့်ကာရသမီးတို့ကိုနော်ဘုံဘုံဒီနေ့သာသနာတော်ရဲ့အခြေခံဖြစ်တဲ့ဟောဒီနော်ဘုဒ္ဓထောင်ဘုရားရဲ့သံတော်ရှင်ဘုရားရဲ့ဟောဒီရင်ပြင်ကြီးမှာဗုဒ္ဓဘာသာကြီးကိုစတင်ပြီးတော့သက်စီခြုံနိုင်ဖို့ဘုံဘုံစတင်ပြီးဟောကြားတာပဲသဘောပေါက်လားအဲ့တော့သားတို့သမီးတို့တွေအခုဒီချိန်ကနေစပြီးတော့နောင်နေ့စဉ်ကိုယ့်ရဲ့သက်စီလေးကိုတရဏဂုံမရွတ်နိုင်ဘူးလားသဘောပေါက်လားရွတ်တဲ့အခါမှာပြီးဖို့တဲ့တတိလေးထားပြီးတော့
ကိုရွတ်တာကိုစိတ်ဝင်စားဖို့အရေးကြီးတယ်နော်ဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိပါဘုရားတစ်ခေါက်ပြီးရင်နောက်ကဘုရားဆိုတာလေးကိုရိုသေညွတ်ကြိုးပြီးမန်ညွတ်ကြိုးတဲ့အနေနဲ့ရိုသေးသေးလေးနဲ့ဘုရားလို့ဆိုလိုက်ရင်မကောင်းဘူးလားဒါကြောင့်ဒါတို့သမီးတို့အတွက်ဒီနေ့တန်ဖိုးရှိမယ်တရဏဂုံတက်စီချုံဆိုတာလေးကိုဘုံဘုံကနားလည်အောင်ရှင်းပြမှာနော်ဒါကြောင့်မလို့ဒါတို့သမီးတို့အဲ့ဒီတက်စီကနေ့စဉ်ဆိုရင်မနေ့တက်စီညတက်စီဆိုရင်တလဆိုဘယ်လောက်ရမယ်ဆိုတာမတွက်တတ်ဘူးလားတွက်ကြည့်လိုက်ချမ်းမှာဒါဆိုရင်ငါဘယ်နှခေါက်ဘယ်နှလရွတ်လိုက်ရင်ဥပမာတစ်နှစ်ရွတ်လိုက်ရင်84,000တော့ပြည့်လောက်တယ်ဆိုတာနော်ဒါမှမဟုတ်တစ်နှစ်ခွဲရွတ်လိုက်ရင်ဒါမှမဟုတ်နှစ်နှစ်ရွတ်လိုက်ရင်84,000တော့ပြည့်ပြီဆိုရင်မကောင်းဘူးလားအဲ့တော့ဓမ္မခန္ဓာပေါင်းဘယ်လောက်ရှိလဲ84,000မြတ်စွာဘုရားဟောကြားတဲ့တရားတော်အလုံးကြီးပေါင်းဘယ်လောက်ရှိလဲ84,000အဲ့ဒီ84,000ဓမ္မခန္ဓာပေါင်းကိုကတရဏဂုံနဲ့ပူဇော်ရင်မကောင်းဘူးလားသဘောပေါက်လားအဲ့တော့ဗုဒ္ဓံတရဏံဂစ္ဆာမိဆိုတဲ့နေရာမှာတို့ဂေါရမမြတ်စွာဘုရားရှင်တပါးတည်းကိုမထားပါနဲ့ဒင်္ဂဝါလူသေစုမကပွင့်တော်မူတိုင်းသောဘုရားရှင်တိုင်းကိုယူသေးပါတယ်လေးစားပါတယ်အားကိုးပါတယ်ကြီးညိုပါတယ်ဆောက်တည်ပါတယ်လို့ဆိုလိုက်ရင်မကောင်းဘူးလားအဲ့တော့ရင်ထဲအသေးလေးကနေပြီးဒင်္ဂဝါလူသေစုမကပွင့်တော်မူသောဘုရားရှင်တိုင်းကိုဗုဒ္ဓံတရဏံဂစ္ဆာမိပါဘုရားဆိုရင်မကောင်းဘူးလားအေးနောက်တကအဲ့ဒီပွင့်တော်မူတိုင်းသောဘုရားရှင်တိုင်းဒီတရားတော်ကိုမဟောဘူးလားနော်ဓမ္မစကြာတရားတွေမဟောဘူးလားဟောတော်မူတဲ့အတွက်ဘုရားရှင်တိုင်းပထမဦးဆုံးဟောတဲ့တရားဟာနော်တပားနဲ့တပားမတူဘူးဆိုတာရှိပါမလားဘုရားရှင်တိုင်းဓမ္မစကြာတရားဥကိုပဲဟောတော်မူလို့တို့ဘုရားရှင်ကလည်းဓမ္မစကြာတရားဥပဲဆက်ဟောတာအဲ့ဒီတော့ဘုရားရှင်များပထမဦးစွာဟောကြားတဲ့ဓမ္မစကြာတရားတော်မြတ်နော်ဓမ္မတရဏံဂစ္ဆာမိပါဘုရားဆိုရင်မကောင်းဘူးလားအဲ့တော့ဘုရားရှင်မောင်းဒင်္ဂဝါလူသေစုမကပွင့်တော်မူတိုင်းသောဘုရားရှင်ပေါင်းနောက်တကအဲ့ဒီဘုရားရှင်တွေဟောတဲ့တရားတော်ပေါင်းမြောင်များစွာအဲ့ဒီဘုရားရှင်တွေအဲ့ဒီဓမ္မစကြာဟောကြားတော်မူတော့တန်ဃာတော်တွေမပေါ်ပေါက်ဘူးလားအဲ့တော့အဲ့ဒီဘုရားရှင်တွေရဲ့ခံမောက်မှာတန်ဃာယရဏဖြစ်သွားသောတန်ဃာတော်များအပေါင်းကိုလည်းအကျွန်ုပ်သည်တန်ဃံတရဏံဂစ္ဆာမိပါဘုရားဆိုမကောင်းဘူးလားအဲ့ဒီလိုစိတ်ထဲကနေဗုဒ္ဓံတရဏံဂစ္ဆာမိဆိုတာနဲ့ဒင်္ဂဝါလူသေစုမကဘုရားရှင်များကိုအာယုပြုရမယ်ဓမ္မတရဏံဂစ္ဆာမိဆိုတာနဲ့အဲ့ဒီဘုရားရှင်တွေဟောကြားခဲ့တဲ့ဓမ္မစကြာတရားတော်မြတ်ကိုအာယုပြုနိုင်ရမယ်တန်ဃံတရဏံဂစ္ဆာမိဆိုလက်ဝဲတော်ယံလက်ရတော်ယံဧကတာဝကမဟာတာဝကပဂရိတာဝကဆိုတဲ့ယန္နာအရှင်မထေရမြတ်ပေါင်းများစွာကိုအာယုပြုပြီးရွတ်သွားမယ်ဆိုရင်အမြန်ပြီးဖို့ဗုဒ္ဓံတတတတတဗုဒ္ဓံဓမ္မဗုဒ္ဓံတတဗုဒ္ဓံတတဓမ္မတရဏနဲ့လုံနေရင်အရေးချင်းရပါမလားအခုလူတွေကတရားမင်းကိုယ်တိုင်ပြောတယ်အရေးအတွက်ကူတာတစ်ခါတည်းအတင်းဆွဲချနေကြတာဘုရားတဲ့အရေးအချင်းအနှစ်သာရမရှိဘူးတဲ့မြန်ပြီးရတာလုံနေကြတာနော်အဲ့တော့တနေ့ကိုတစ်ခေါက်ကလေးကိုအနှစ်ပါရွတ်နိုင်ရင်တောင်မှအပေကလွတ်ပါတယ်ဘုရားကိုယ်သက်စီလေးကိုသာမနဲ့အနှစ်ပါအခေါက်20အခေါက်30အခေါက်100နော်အသက်100ဆိုတာမရှိပါဘူးတဲ့နော်အခေါက်80 80လောက်ပဲရှိမှာပါဗျာတဲ့အသက်ကြီးတဲ့သူ90လောက်ရှိမယ်ဆိုရင်လေနော်မနေ့ပိုင်းအလုံးမရှိအေးသေးသေးအိယာတာတာနဲ့ခန္ဓာကိုယ်တန်ရှင်းပြီးမရွတ်နိုင်ဘူးလားအဲ့ဒီတော့တရားမင်းက
အရှင်ဘုရားတဲ့အခုဗုဒ္ဓဘာသာတွေကအခြေခံဆိုတဲ့တရဏဂုံမရှိဘဲနဲ့အပေါ်မှာတိုက်အိမ်ဆောက်နေတယ်လို့အကုန်လုံးဟာအခြေခံမရှိတော့ဘာမှအကျိုးမပေးတယ်လို့ဖြစ်နေတာတဲ့တရဏဂုံဆိုတဲ့အခြေခံမရှိဘဲနဲ့မေတ္တာတုတ်ရွတ်ခြင်းသုံးပါမလားခန္ဓာတုတ်တွေရွတ်ခြင်းရောသုံးပါမလားဒါတို့သမီးတို့စဉ်းစားကြည့်ပါဒါကြောင့်မလို့နော်ဟောအခုတရားမင်းကမေးပြန်ပြီအရှင်ဘုရားတဲ့နော်ဗုဒ္ဓဘာသာပါဗုဒ္ဓဘာသာပါဆိုပြီးတော့အမတန်ကြီးညိုပါတယ်လေးစားပါတယ်ဆိုတဲ့လူတွေတောင်မှတစ်နှစ်ကိုဘယ်နှခေါက်ရွတ်ခဲ့မိတယ်လဲလို့မေးကြည့်သမ်းပါတဲ့နော်ဗုဒ္ဓဘာသာဖြစ်ပြီးဒီနေ့တစ်နေ့လုံးဗုဒ္ဓံတရဏံကိသာမိဓမ္မံတရဏံကိသာမိသံဃံတရဏံကိသာမိရဲ့လို့မယုံမိတဲ့သူတွေမရှိဘူးလားရှိကြတယ်အကယ်၍ဗုဒ္ဓဘာသာမှန်ရင်နော်မိမိတဲ့ဂုဏ်အင်္ဂါကြီးတဲ့လူအသက်အရွယ်ကြီးတဲ့လူမိမိရဲ့ကျေးဇူးရှင်တွေအပေါ်မှာပြစ်မှားခဲ့ပြီးရင်ဩဘာဒကာယကံဝစီကံမနောကံနဲ့နော်ရှ िख ိုးပြီးမကြောရဘူးလားအဲ့ဒီလိုရှ िख ိုးကြောရရင်တရဏဂုံဗုဒ္ဓံတရဏံကိသာမိပါဘယဓမ္မံတရဏံကိသာမိပါဘယမရွတ်ရဘူးလားအေးအဲ့ဒီတော့နေ့စဉ်တစ်ခေါက်တည်းရှ िख ိုးရင်တောင်တရဏဂုံဘယ်လောက်ရွတ်လဲဒုတိယမိနဲ့တတိယမိဆို၃ချိန်မရဘူးလားဒါပေမဲ့လူတိုင်းတနေ့တစ်ခါတောင်ရှ िख ိုးဖြစ်သလားဩဘာဒလုံးဖြစ်သလားမလုံးဖြစ်ကြဘူးအဲ့တော့ဩဘာဒမလုံးဖြစ်တော့တစ်ခေါက်တောင်ရွတ်ဖြစ်သလားမရွတ်ဖြစ်ကြပြန်ဘူးဒါကြောင့်မလို့အရှင်ဘုရားဗုဒ္ဓဘာသာအယောက်1000မှာတရဏဂုံတည်တဲ့သူအယောက်100လောက်ပဲနော်ရွတ်မိတဲ့သူ100လောက်ပဲရှိပါတယ်ဘုရားတဲ့ဒါကြောင့်မလို့တရဏဂုံမရှိတဲ့အတွက်တရဏဂုံကကဲတင်စောင့်ရှောက်ဖို့ရန်ခဲရင်ပြီးတော့ကာမဂုဏ်မှာသာပျော်ပါနေတဲ့အတွက်ကာမဂုဏ်ရဲ့ဆင်းရဲခြင်းတွေဟာနှိမ့်ဆက်တဲ့အတွက်တောကတွေပရိဒေဝတွေတောက်လောင်ပြီးတော့နော်လူတိုင်းမှာဒုက္ခပေါင်းစုံဆင်းရဲခြင်းမျိုးစုံကြုံတွေ့နေတာပါဗျာတဲ့အဲ့တော့တပြည့်တော်လျှောက်ထားပါမယ်တဲ့တရဏဂုံသာဂုံဆိုတာအကျိုးပေးမှန်သမျှကိုပေးနိုင်တာကောင်းကျိုးမှန်သမျှပေးတာတရဏဂုံပါဗျာတဲ့အဲ့တော့ကောင်းကျိုးမှန်သမျှပေးတာဘာဂုံလဲတရဏဂုံဆိုးကျိုးမှန်သမျှဆင်းရဲဒုက္ခမှန်သမျှပူလောင်မှုမှန်သမျှတောကပရိဒေဝမှန်သမျှကိုပေးတာဘာဂုံလဲကာမဂုံအဲ့တော့တရဏဂုံနဲ့ကာမဂုံလူအောင်လောကမှာနှစ်ဂုံကြီးစိုးနေတာဘယ်ဂုံနောက်ကိုလူတွေလိုက်ကြလဲအေးကာမဂုံနောက်ကိုသာလိုက်ကြပြီးတော့ကိုလိုက်တဲ့ကာမဂုံကြောင့်ကိုပြန်ဒုက္ခပေးတဲ့ပူလောင်မှုတွေဆင်းရဲမှုတွေဒုက္ခပေးမှုတွေကိုကဲပါယူပါတသာသာနဲ့အောနေတော့ကိုပြုတဲ့ကံကြီးကိုထံပြန်နေတာဘယ်သူကဲနိုင်ပါလဲသဘောပါဗျာအဲ့တော့ကိုပြုတဲ့ကံကြီးဘယ်သူထံပြန်လဲကာယကံနဲ့ပြုတော့ဘယ်သူထံပြန်လဲဝစီကံနဲ့ပြောတော့ဘယ်သူထံပြန်လဲမနောကံနဲ့သူများမကောင်းကြံတော့ဘယ်သူထံပြန်လဲအေးကိုသူများကိုမကောင်းကြံလို့ကိုထံပြန်တာကိုမမြင်တော့ဘဲနဲ့ဗုဒ္ဓရဲ့တရားကိုမသိတော့ဘဲနဲ့တရဏဂုံမရှိလို့မသိတာပါခရားတဲ့တရဏဂုံကနေ့စဉ်ရွတ်လာရင်ကိုပြုတဲ့ကံကိုထံပြန်လေဆိုတာကိုသိလာပါလိမ့်မယ်တဲ့တရားကလမ်းပြသွားပါလိမ့်မယ်သဘောပါဗျာဒါပေမဲ့လူတိုင်းဟာကိုပြုခဲ့လို့ကိုထံပြန်တာကိုမမြင်ဘဲနဲ့သူလှုပ်လို့ဖြစ်တာသူလှုပ်လို့သူတတ်လို့သေးတာသူလှုပ်လို့ငါဒုက္ခရောက်တာလीသူများကိုရည်ပဲလက်ညှိုးထိုးရတယ်ဘုရားတဲ့တရားမင်းကအဲ့ဒီလိုသူများကိုလက်ညှိုးထိုးသမျှလူတိုင်းဟာဘယ်တော့မှကောင်းရာဒုက္ခတိမရောက်ဘဲနဲ့အပယ်လေးပုံကိုကြာကုန်ကြတာတဲ့သူများကိုအကျိုးလက်ညှိုးထိုးမဲ့တဲ့ဇာကိုအပြစ်ကိုရှားပြီးပြုရင်အဲ့ဒီလိုလူမျိုးမှာအပယ်လေးပုံကလွတ်တာပါဘုရားဒါဆိုရင်သားတို့သမီးတို့သူများကိုလက်ညှိုးထိုးပြီးစွတ်စွဲမလားကိုအပြစ်ကိုရှားပြီးပြုပြင်ပြောင်းလဲမလားအဲ့ဒါမှ
ယောက်ျားဆိုလေယောက်ျားကောင်းယောက်ျားမြတ်လို့နတ်တီပြမာတွေကလက်အုပ်ချီပါတယ်ဗျာတဲ့နော်မိမဆိုရင်လေမိမကောင်းမိမမြတ်မလို့နော်နတ်တီပြမာတွေကလက်အုပ်ချီပါတယ်ဗျာတဲ့သူများကိုအပြစ်တင်ပြီးလွှဲချနေတယ်ကြီးသူလုံးလို့သူ့ကြောင့်ဆိုတာမဖြစ်နိုင်ပါဘူးကိုပြုတဲ့ကံလာဘာဖြစ်တယ်လဲကိုထံပြန်တယ်လို့ဘုရားမဟောခဲ့ဘူးလားသဘောပေါက်လားဒါကြောင့်မလို့တရားမင်းကဘုံဘုံကိုရှင်းပြသွားတာတခုရှိတယ်အဲ့ဒီမှာဘုံဘုံအပဒံကြောက်သွားတယ်အရှင်ဘုရားတဲ့အခုခေတ်မှာသူများရဲ့မိဘတွေနဲ့ပေးသားဆဲရတာသူများနှမတွေနဲ့ဆဲရတာသူများရဲ့မအေးတွေနဲ့ဆဲရတာအမတန်ကိုသူတို့ဒီမှာအရသာရှိတယ်ထင်းနေတာသူတို့ပြန်ခံရလိမ့်မယ်ဘုရားတဲ့ဟာဘယ်လိုပြန်ခံရမှာလဲတရားမင်းဆိုပြီးမေးလိုက်တော့အသင်တရားမင်းဆိုတော့အရှင်ဘုရားစဉ်းစားကြည့်လေတဲ့နော်ဖေးနဲ့ဆဲလိုက်တော့လူတိုင်းမှာလောကဆိုတော့နံရံကြီးရှိတော့အဲ့ဒီလောကဆိုတဲ့နံရံကြီးကိုထိလဲပြီးတော့အဲ့ဒီအတန်ထွက်တဲ့ဒူကြီးကိုပြန်ပြီးဓာန်တပွဲပြန်လာလို့လောကဓာန်လို့ခေါ်တာပါဗျာတဲ့သဘောပေါက်လားအဲ့ဒီလောကကြီးတီးဟူသောနံရံကြီးဟာလူတိုင်းမှာရှိပါတယ်တဲ့နော်ဒေါသအလျောက်လောဘအလျောက်မခံခြင်းစိတ်အလျောက်အဲ့ဒီနံရံကြီးဟာတုံ့ပြန်တာပါဗျာဒေါသဖြည်းဖြည်းလေးနဲ့ဆိုရင်ဖြည်းဖြည်းလေးတုံ့ပြန်ပါတယ်ဗျာဒေါသကြီးနဲ့ဆိုရင်မြန်တုံ့ပြန်ပါတယ်ဗျာတအားပေါက်ကွေးရင်တအားချက်ချင်းရောက်ပါတယ်ဗျာတဲ့အဲ့ဒါလောကပါဗျာလောကကြီးဟူသောနံရံကြီးပါအဲ့ဒီနံရံကိုထိပြီးပြန်လာသူကြီးဟာဓမ္မဗျာကိုပြုတဲ့ဓမ္မကိုထံပြန်လာအဲ့တော့သူများကိုဖေးလို့ဆဲလိုက်တဲ့အခါသူ့ထံပြန်လာတဲ့အခါဘသူဖေးပြစ်မလဲကိုကပြောလိုက်တယ်နင့်အဖေဆိုပြီးပြောလိုက်တာဟိုကအတန်ကကိုရှိဘလို့ပြန်လာမလဲနင့်အဖေဆိုပြန်လာမှာအဲ့တော့နင့်အဖေကပြန်ပြီးစော်ကားရတဲ့ဓလေ့တွေဖြစ်လာလိမ့်မယ်ဒါကြောင့်အရှင်ဘုရားစောင့်ကြည့်ပါတဲ့ဖေးတွေကိုယ်တိုင်ကကိုနော်သားသမီးတွေကိုစော်ကားပြစ်မှားပြီးတော့မသိသေးအောင်ကာမဂုဏ်နဲ့နှိမ့်ဆက်တတ်ပြပါလိမ့်မယ်ဘုရားတဲ့တရားမင်းပြောသွားပြီးတော့9နှစ်တောင်မကြာဘူးအဲ့ဒီလုပ်ငန်းတွေပေါ်လာပြီးတော့နော်သားသမီးတွေကိုဖေးကစော်ကားလို့အသက်ထွက်တာနဲ့ထောင်ထဲရောက်တာနဲ့အော်မာဆိုလို့လက်ဘေးညှစ်ပြီးလုပ်ခြင်းနဲ့သေးကုန်တာတွေအကုန်လုံးဖေးဖို့ဒီမှာကောတခါလေမူကင်းတဲ့နေမှာပါအကုန်ပါလာတော့တယ်ဟာမှန်လိုက်တာနောက်ပိုင်းလေကြာကောမအေးနဲ့သားနဲ့ဖောက်ပြန်လို့ဖေးကဒေါသဖြစ်ပြီးနောက်ကနေရက်လက်ကြသားနောက်ကြည့်ကိုပြီးအသက်ကျွတ်သွားမအေးလေးလိုက်ရဆင်းပြေးနေနောက်ဆုံးကြတော့ပတ်ဝန်းကျင်ကဝိုင်းပြီးတားပြီးခန်းလို့ထောင်ထဲလေရောက်ပြီးရောဒီကားနဲ့ဒီအမေဖောက်ပြန်ပါတယ်လို့မပြောဘဲနဲ့ကျွန်တော်သားကိုဆုံးမရင်းနဲ့လက်လွန်သွားတယ်ပြောပြီးတော့ထောင်ကြခံသွားကြတယ်ပြောလို့ကောင်းမှာမလားအဲ့ဒီလိုပြောလိုက်လို့ရှိရင်လေသူ့မိဘမျိုးရိုးကိုမိဘမျိုးရိုးတွေကောင်းပါအောင်မလားဒါကြောင့်မလို့အဲ့ဒီလိုသူများကိုဖေးနဲ့ဆဲတဲ့လူတိုင်းနော်ကို့အဖေကကို့ကိုစော်ကားဖို့အတွက်ဆူတောင်းတာပါဘုရားတဲ့ကို့ပါဇက်ကထွက်တဲ့အတန်ဟာဘု து ဆူတောင်းလဲကို့ဆူတောင်းဖြစ်သွားတယ်ဘုရားတဲ့သဘောပေါက်လားအဲ့တော့ကို့ထံပြန်လေဆိုတာဘာဖြစ်လို့ပြန်လာလဲဆူတောင်းမလို့တောင်းလို့ပြည့်သွားတယ်အဲ့တော့ဖေးနဲ့ဆဲတတ်တဲ့လူတွေဟာအခုဘဝမှာပဲဖေးကိုယ်တိုင်ကစော်ကားရင်စော်ကားမစော်ကားပြည့်လို့ယောဂနဲ့သိသွားရင်နောက်ဘဝလူပြန်ပြစ်တာနဲ့ငယ်ရွယ်စဉ်မှာအခုငယ်ရွယ်လေးနဲ့ဖေးတွေစော်ကားလို့သိကုန်တာတွေဟာအဲ့ဒါရှင်းဘဝကလေးကဆဲခဲ့တာဒီသဘောပေါက်လားဒါကြောင့်မအေးနဲ့ဆဲခဲ့တော့အရွယ်လေးရောက်လေလာကောအရက်တွေမူပြီးကို့အမိမတောင်မသိဘူးနော်အဲ့ဒီတော့
မေကိုစောကားတော့မေကနေပြီးတော့ဖေးတိမှဆိုလို့တိတ်တိတ်လေးရင်းနဲ့နောက်ကကြဖေးလည်းမိရောအကုန်လုံးနှစ်ယောက်စလုံးသတ်ပစ်တာလေနော်အဲ့တော့လက်လွန်သွားလို့ပဲပြောတော့တာကိုနော်ဒီလိုဖောက်ပြန်နေတာတူလူတန်လန်ကြီးမိလို့ဒီဖေးကပြောရပါမလားဒါကြောင့်သူများကိုဖေးနဲ့ဆဲတာကိုကဖေးကိုယ်တိုင်ကငါ့ကိုပြန်ပြီးတော့လုတ်ပါစီဆိုတာနဲ့မတူဘူးလားနော်မေးနဲ့ဆဲရင်ကို့အမေကိုပြန်ပြီးတော့လုတ်ဖို့ဆူတောင်းနေတာနဲ့မတူဘူးလားဒါကြောင့်မလို့သူများကိုဆဲတဲ့မြသည်သူများခံရမှာမဟုတ်ဘူးကို့ထံပြန်တဲ့အခါကိုယ်တိုင်ပြေးဆက်ရမှာတဲ့ဒါကြောင့်အဲ့ဒီလိုကာယကံဝစီကံမနောကံတွေမထိန်ကြဘဲနဲ့ပြောနေတာတွေအားလုံးဒီကိုယ်ထံပြန်มาတယ်ဆိုတာကိုအရှင်ဘုရားဟောကြားပေးပါတဲ့တရားမင်းကသဘောပေါက်လားအဲ့တော့တပည့်တော်ကလည်းအမိန့်ချလိုက်တဲ့အခါမှာမြို့ပိုင်ကြီးများနေပိုင်ကြီးများတောပိုင်ကြီးများတောင်ပိုင်ကြီးများရုပ်ကစိုးများဘုံကစိုးများနေစတုမာရီနတ်အမျိုးအနွယ်ဝင်အပေါင်းတို့တင်တို့ဒီလူသားတို့နဲ့ဒဇတ်ထဲနေထိုင်ရတာဖြစ်တဲ့အတွက်သူတို့ဝစီကံသူတို့ထံကပြန်အောင်အတင်တို့ပေးဆက်ကြပြီတော့အဲ့ဒါဆိုရင်အပြစ်မရှိဘူးနော်သူတို့ရဲ့ဝစီကံအပြောသည်တို့ဟာဒုံးနဲ့ရိုက်ပေးရလို့5ချက်ရိုက်ရမယ့်ဟာကို6ချက်ရိုက်ပြီးရင်တို့မှအပြစ်ရှိသွားမယ်အဲ့ဒီတော့ရိုက်ပြီးတော့လည်းမဆုံးမနဲ့တော့သူ့ဝစီကံအတိုင်းသူပြောတဲ့အတိုင်းမပြည့်ပြည့်အောင်ကလုပ်ပေးလိုက်ဆိုတော့ဖေးနဲ့ဆဲတဲ့သူကိုဖေးပြန်စော်ကားအောင်ခန္တီးတွေးလိုက်တော့တကားတဲ့သူတို့ဝစီကံပြည့်သွားတယ်ဆူတောင်းပြည့်သွားတယ်မေးနဲ့ဆဲတော့အဲ့ဒီလိုပဲအိမ်ကောင်းငတ်တွေခြံကောင်းငတ်တွေနော်မြို့ပိုင်ကြီးတွေနေပိုင်ကြီးတွေကအဆဲများတဲ့သူကိုသူဆဲတဲ့အတိုင်းဖြစ်အောင်ဖန်တီးပေးတယ်တဲ့ကြိမ်ညာများတဲ့သူကိုကြိမ်တဲ့အတိုင်းဖြစ်အောင်သူများမဖြစ်ပဲနဲ့သူများကိုတောင်းစားဖြစ်ပါစေနော်တောင်းစားရပါစေဆိုရင်သူများမတောင်းစားရဘူးသူကိုယ်တိုင်တောင်းစားရပါစေတောင်းစားဖြစ်ပါစေသူတောင်းတော့သူပါဇက်ကထွက်တာသူစုတောင်းပါခရဒါကြောင့်အဲ့ဒီသူကိုတောင်းစားဖြစ်အောင်နော်တောင်းစားရအောင်ဖန်တီးပေးရတာပါခရတဲ့သဘောပေါက်လားဒါဆိုရင်သူများကိုယုံကြည်ကြမ်းစွာဆဲတတ်ပြောတတ်ကြည်တတ်တဲ့လူတွေကဘာလို့နေတာလဲဆူတောင်းနေတာတဲ့သူ့အတန်ဒီသူ့ရဲ့ဆူတောင်းနဲ့သူ့ဝစီကံဒီသူ့ရဲ့ဆူတောင်းနဲ့သဘောပေါက်လားဒါကြောင့်မြတ်စွာဘုရားကကြမ်းတမ်းယုံမာတဲ့မကောင်းတဲ့စကားလုံးတွေသူများကိုမကောင်းကြောင်းပြောတဲ့အခါကိုယ့်ထံကိုကောင်းတာလားမလားမကောင်းတာလားမလားမကောင်းတာပဲလာမယ်ကိုပြုတဲ့ကံကိုယ်ထံပဲပြန်มาတဲ့ဒါကြောင့်သူများအတင်းအပြင်းတွေလိုက်ပြောတဲ့အခါကိုယ်ထံကိုပြန်လာရင်ကောင်းကျိုးလာမလားမကောင်းကျိုးလာမလားမကောင်းကျိုးလာတော့စီးပွားရေးတွေမကောင်းကျန်းမာရေးတွေမကောင်းအလုပ်အကိုင်တွေမကောင်းနော်အဲ့တော့အိမ်တော်ရေးတွေလည်းမကောင်းပြုတ်ပွဲတော့တာပဲသူများရဲ့အိမ်တော်ရေးဝင်ရုပ်ပြီးကိုယ်နဲ့မဆိုင်မဲနဲ့ရောက်ပြောမကြဘူးကိုမိသားစုနဲ့အဲ့ဒီလိုဖြစ်လာတာပဲသဘောပေါက်လားဒါကြောင့်မလို့လောကကြီးဟူသောနာယံဟာလူတိုင်းမှာရှိတယ်အဲ့တော့ကိုပြုတဲ့ကံนี่လောကကြီးဆိုတဲ့နာယံကြည့်ပြီးဘု து ထံပြန်လာတယ်ကိုထံပြန်လာတာကိုအတန်လာဟောဘု து ထံပြန်လာတယ်ကိုထံပဲပြန်လာဒါကြောင့်မလို့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကဝစီကံနဲ့ပတ်သက်ပြီးသူတစ်ပါးကိုလိမ်လေလှည့်စားမယ်ဆိုရင်ကိုကိုလည်းလိမ်လေတဲ့သူနဲ့သာတွေ့မယ်အလိမ်ခံရမယ်သဘောပေါက်လားဒါကြောင့်မုဒ္ဒဝါဒနော်စောင့်ထိန်ဖို့မြတ်စွာဘုရားမဟောခဲ့ဘူးလားနောက်ဝစီကံနဲ့ပတ်သက်ပြီးတန်ခပလာပဝါစာသိကျင်းသောစကားတွေသူများအယေမယအပမယသူများဒုက္ခရောက်တဲ့စကားတွေသူများရဲ့အတင်းအပြင်းတွေမပြောပါနဲ့လို့နော်မပြောပါဘူးဆိုတဲ့ဝေရမဏိသိက္ခာပရံတမာရိယာမိလို့မဆောက်တည်တိုင်းဘူးလားအဲ့ဒါကောင်းစေခြင်းလို့လားမကောင်းစေခြင်းလို့လားအေးအပေကလွတ်စေခြင်းလို့လားမလွတ်စေခြင်းလို့လားအဲ့တော့သူများမကောင်းကြောင်းတွေပြောနေတဲ့၍သူများဒုက္ခရောက်အောင်လုပ်နေတဲ့၍သူများစိတ်ဆင်းရဲအောင်လုပ်တာတောင်မှကိုယ်ထံပြန်လာရင်ကိုယ်စိတ်ကြီးကောင်းမှာမလား
အဲ့တော့သူများကိုစိတ်ဆင်းရဲအောင်လုပ်ရင်ကိုယ်တိုင်ပြန်ခံရရင်ကိုယ်စိတ်လည်းဆင်းရဲနေရမယ်ဘယ်တော့မှကောင်းကောင်းမနေရဘူးတဲ့သူများကိုပျော်ရွှင်အောင်ထားရင်ကိုယ်လည်းပါပြစ်လာမယ်ပျော်ရွှင်အောင်နေရမယ်သူများကောင်းကြောင်းတွေကိုပဲချီးမွမ်းပြောဆိုရင်ကိုယ်ကိုလည်းသူများကကောင်းကြောင်းပဲချီးမွမ်းပြောဆိုပြီးကိုယ်မှာကောင်းကျိုးတွေပဲကိုယ်ထံလာမှာတဲ့အဲ့တော့လူတိုင်းကိုယ်ရှိလာရင်ကောင်းကျိုးလာစေခြင်းသလားမကောင်းကျိုးတွေလာစေခြင်းသလားအဲ့တော့ကောင်းကျိုးလာစေခြင်းရင်သူတစ်ပါးအပေါ်မကောင်းတာတွေကိုလုတ်ခိုင်းသလားမလုတ်ခိုင်းတာမလုတ်ခိုင်းဘူးမြတ်စွာဘုရားကသဘောပါလားဒါကြောင့်မလို့သူများကိုအကျိန်ပေါင်းများစွာဆဲတာနဲ့နော်ဖေးနဲ့ဆဲမေးနဲ့ဆဲနှမနဲ့ဆဲအခုဘလို့ဖြစ်နေလဲမုကင်းတဲ့နေ့မှာမောင်နှမကြီးဖြစ်လို့လေဖေးနဲ့တဲ့တယ်ပြီးတော့ဒေါသဖြစ်ပြီးရိုက်တော့ခြေလုံးလက်လုံးနဲ့တားပြစ်တဲ့သူသေးသမီးပြစ်တဲ့သူကြိုးကံပဲထွက်ပြေးရင်းနဲ့ဒုက္ခတွေရောက်ကြတာတကယ်တမ်းလေရဲကဖမ်းပြီးအေးယူလိုက်တော့သုံးမတာလက်လွန်သွားတယ်ပဲပြောတော့တာဟောသူတို့မောင်နှမနှစ်ယောက်ထပ်နေတာတွေ့လို့ရိုက်တယ်လို့ပြောပါမလားသဘောပေါက်လားဒါကြောင့်သူများကိုနှမနဲ့ဆဲလိုက်ရလို့ဖေးနဲ့ဆဲလိုက်ရလို့မေးနဲ့ဆဲလိုက်ရလို့နိုင်ပြီးလို့မထင်နဲ့အဲ့ဒါဖြစ်လျာဘဝတိုင်းကို့မှာအရှုံးပေါ်သွားပြီသဘောပေါက်လားအဲ့တော့ဖေးနဲ့ကိုယ့်ရဲ့ဝစီကံအတိုင်းဖေးနဲ့ဆဲတော့ဖေးနဲ့ပြန်ဖြစ်ရတာတလိ္ဆန်လေးဥပမာခွေးမိသားစုကိုကြည့်လိုက်နော်ခွေးဒီကြီးနဲ့ခွေးမကြီးနှစ်ယောက်ပေါင်းစပ်ပြီးမွေးလာတဲ့ခွေးမလေးတွေခွေးဒီလေးတွေမမွေးဘူးလားကဲမွေးလာလို့အရွယ်လေးရောက်ပြီရောငါသမီးဆိုပြီးဖေးကိုရှောင်လားမရှောင်တော့ဘူးမရှောင်တော့ဖေးနဲ့သမီးနဲ့ပြန်ပြီးဖြစ်တာအဲ့ဒီဖေးနဲ့ဆဲတဲ့မိန်းကလေးတွေကအဲ့ဒီခွေးမတွေဖြစ်ပေးရတယ်ခွေးသမီးတွေဖြစ်ပေးရတယ်သမီးဖြစ်ပြီးမှသူ့အဖေခွေးနဲ့ပြန်နေတော့သူဆဲတဲ့အတိုင်းဖေးဆဲတဲ့အတွက်ဖေးကပြန်ဆော်ပေးရတယ်မေးနဲ့ဆဲတဲ့သူတွေကြခွေးဒီပြည့်သွားတာတောင်မှသူ့အမေနဲ့သူခွေးဒီကသားလေးကကြီးလာတော့ကို့အမေတောင်ပူရှောင်လားမရှောင်လာတဲ့မေးနဲ့ဆဲခဲ့တဲ့သူတွေအဲ့တော့ဖေးနဲ့ဆဲမေးနဲ့ဆဲနှမနဲ့ဆဲတဲ့သူတွေဟာတလိ္ဆန်အကုန်ဖြစ်ပေးရတယ်ဘုရားအဲ့တော့သူတို့အကျင့်ဘယ်လောက်ဆဲတယ်လဲနော်ဖေးနဲ့အကျင့်ပေါင်း100လောက်ဆဲရင်ခွေးအကျင့်100တကောင်ဖြစ်ပြီးတဘဝလုံးဆက်တယ်တခွန်းစာကိုတဘဝဆက်ရတယ်ဘုရားအဲ့တော့အကျင့်100လောက်ဆဲတာရင်ခွေးအကျင့်100ဖြစ်မပေးရဘူးလားခွေးသေးပြီးခွေးပြည့်ခွေးသေးပြီးခွေးပြည့်နဲ့ဘလို့လုပ်ပြီးမဉ္ဇဉ်ပူဉ္ဇဉ်ရနိုင်တယ်လေတရားသူတရားမြတ်ကိုသိနိုင်ပါမလားဒါကြောင့်မဉ္ဇဉ်ပူဉ္ဇဉ်နဲ့ဝေးကွာသောအပယ်လေးပုံတို့ကြားရောက်စီသောကံတရားတွေဟာကိုပြုတဲ့ကာယကံကိုပြောတဲ့ဝစီကံကိုလုပ်တဲ့မနောကံကကိုထံပြန်လို့အပယ်နဲ့ဝေးရတာတဲ့သဘောပေါက်လားဒါကြောင့်မလို့သားတို့သမီးတို့ကိုနော်အခုလိုဗုဒ္ဓရဲ့ဆံတော်ရှင်မြမပြည်ရဲ့ပထမဦးဆုံးသောဆံတော်စေတီဖြစ်တဲ့ဟောဒီနော်ဘုဒ္ဓထောင်စေတီတော်မြတ်ကအခုရင်းပြင်းတော်မှာဘုံဘုံဖရာရှင်ဖြစ်စေခြင်းနဲ့အတိုင်းကိုပြောပါဆိုရင်သားတို့သမီးတို့မဆဲပါနဲ့မကြိမ်ပါနဲ့ကြမ်းတမ်းသောဝစီကံတွေကိုစောင့်ထင်းကြပါအဲ့ဒီကြမ်းတမ်းသောဝစီကံတွေဟာဘု து ထံပြန်လာမှာလဲကိုပြောသမျှဒီဘု து ထံပြန်လာမှာလဲကိုထံပြန်လာကမှရဲရဲကဲပါအောင်စစ်တပ်ကြီးကဲပါအောင်ဖမ်းကြပါအောင်စီးကြပါအောင်ဆိုလို့ရပါမလားကိုခံပြီးလို့သေတော့မှပဲရောက်လာကြမှာသဘောပေါက်လားအဲ့တော့ကိုဝစီကံကိုထံပြန်ဖို့အတွက်နော်ဆင်းရဲဒုက္ခမှန်သမျှကကဲပြည့်ပြည့်ပြောင်းကင်းနိုင်ပါမလားအဲ့တော့ခြေလန်းတလန်းတိုင်းခြေလန်းတလန်းတိုင်းမှာကိုဆဲထားတဲ့ကံဒီကိုပြောထားတဲ့ကံဒီကိုလှုပ်ထားတဲ့ကံဒီကိုသူများအပေါ်မကောင်းကြံထားတဲ့ကံဒီကကိုခြေလန်းတိုင်းမှာနောက်ကလိုက်မလာဘူးလားအဲ့တော့ဘယ်မှာချမ်းသာခြင်းဆိုတာရပါမလဲအဲ့တော့ချမ်းသာခြင်းအစစ်အမှန်ကိုလိုချင်တဲ့သူတိုင်းဖြစ်လျာဘဝတိုင်းစိတ်ဤချမ်းသာခြင်းကိုဤချမ်းသာခြင်းကိုလိုချင်ပြီဆိုရင်
ကာယကံဝစီကံမနောကံကိုထိမ့်မှာအဲ့ဒီမှာတရားမင်းကထပ်ပြီးတော့လျှောက်ထားသွားတယ်အရှင်ဘုရားတဲ့စိတ်ကြောင့်ဝစီကံဖြစ်တာပါစိတ်ကိုမထိန်နိုင်လို့ကာယကံမြောက်တာပါအဲ့ဒီစိတ်တစ်ခုကိုသာထိန်နိုင်မယ်ဆိုရင်ဝစီကံနဲ့ကာယကံဖြစ်ပါမလားသဘောပေါက်လားအဲ့တော့ဒေါသစိတ်လောဘစိတ်မခံကျင်တဲ့စိတ်မာနစိတ်တွေကလူပေါင်းလောကမှာအပေကိုချဖြစ်တဲ့ကာမဂုဏ်တရားတွေပါဗျာတဲ့အဲ့တော့ကာမဂုဏ်တွေကိုသားတို့သမီးတို့လိုက်စားနေတဲ့၍အပေကလွတ်ပါမလားနော်ပြောလိုက်ရင်တော့လေနိဗ္ဗာန်တ္တဘောဓိညာဏတ္တတွေနဲ့ပဲနိဗ္ဗာန်ရောက်ဖို့ပဲဆူတောင်းတယ်ပါဇက်ကဆူတောင်းတော့နိဗ္ဗာန်ပါဗျာလုံနေတော့ကာမဂုဏ်တွေရဲ့ဆိုတော့နိဗ္ဗာန်နဲ့ဆန့်ကျင်ပဲကာမဂုဏ်တွေပဲလုံနေကြတာတဲ့အရှင်ဘုရားအဲ့ဒါလေးကိုသိအောင်ဗုဒ္ဓရဲ့အခြေခံတရဏဂုံကနေအရှင်ဘုရားပြန်ပြီးတော့ဖော်ဆောင်တော်မူပါဗျာတဲ့သဘောပေါက်လားအဲ့တော့သားတို့သမီးတို့ရောပုဂ္ဂိုလ်ကိုပြန်စမ်းစစ်လိုက်သမ်းပါနော်လူတိုင်းမချမ်းသာခြင်းဘူးလားမပြည့်စုံခြင်းဘူးလားမကြွယ်ဝခြင်းဘူးလားအေးချမ်းသာခြင်းရင်ပြည့်စုံခြင်းရင်ကြွယ်ဝခြင်းရင်စိတ်ကိုထိန်မကောင်းတဲ့စိတ်တွေကိုဘာလို့ပြရမလဲထိန်ပြီးတော့ဖယ်ရှားပြရမယ်ကောင်းတဲ့စိတ်ကိုမွေးမြူပါတဲ့ဒါကြောင့်မြတ်စွာဘုရားကမကောင်းမှုကိုရှောင်ကောင်းမှုမှန်သမျှကိုဆောင်ဘာလို့သူစအောင်ထားရမလဲအဲ့ဒါဗုဒ္ဓဘာသာရဲ့အနှစ်3ချက်နော်တနည်းအားဖြင့်ပြောရင်တဲ့မြတ်စွာဘုရားကဘိဒက3ပုံရဲ့အနှစ်သဘောပါပါနော်ဘိဒက3ပုံကိုအာဂုံဆောင်နေပြီးတော့မကောင်းမှုတွေလုပ်နေရင်ဟောဘာဖြစ်မှာလဲမကောင်းတဲ့စိတ်တွေရှိလို့သူများအပေါ်မနာလိုဝင်တူစိတ်တွေရှိရောဘိဒက3ပုံဟာအကျိုးပေးမှာလားအဲ့တော့ဘိဒက3ပုံကိုဆောင်တဲ့လူတိုင်းဘိဒက3ပုံကိုယိုသိလေးစားတဲ့လူတိုင်းဟာမိမိရဲ့စိတ်ကိုဘာလုပ်ရမလဲထိတ်ပြီးတော့မှမိမိစိတ်ကိုနိုင်နေအောင်ထိတ်ပြီးတော့မှမကောင်းမှုနဲ့ကောင်းမှုကိုခွဲပြီးမကောင်းမှုဟူသမျှကိုဘာလုပ်ရမလဲရှောင်ရမယ်ပြစ်ပယ်ရမယ်လှဲ့တောင်မကြည့်ရဘူးဘာလဲဟဲ့လို့တောင်မစမ်းတတ်နေတဲ့သဘောပါလားအဲ့တော့ကောင်းမှုမှန်သမျှကိုဘာလုပ်ရမလဲများများလုပ်ပါကောင်းကျိုးမှန်သမျှအဲ့တော့ကိုယ့်အတွက်လည်းကောင်းကျိုးအများအတွက်ကောင်းကျိုးတွေကိုသာလုပ်ပါကိုယ့်အတွက်ကောင်းပြီးသူများဒုက္ခရောက်မဲ့အလုပ်ကိုလုပ်သိကြလားမလုပ်သိဘူးအဲ့ဒါဗုဒ္ဓဘာသာရဲ့အနှစ်ပဲနော်ဒါပေမဲ့လူတိုင်းလိုက်နာနိုင်ကြလားအဲ့တော့ဗုဒ္ဓဘာသာရဲ့အစတရဏဂုံကတဲ့တရဏဂုံမဟုတ်ဘူးလားအဲ့တော့ဒါတို့သမီးတို့ဗုဒ္ဓဘာသာဝင်တိုင်းဘာရှိရမှာလဲတရဏဂုံရှိရမယ်ဒါပေမဲ့အခုရှိကြလားအရှင်ဘုရားတဲ့အရေးချုံဗုဒ္ဓဘာသာဖြစ်နေလို့ဗုဒ္ဓဘာသာကြီးအစော်ကားခံနေရတာတဲ့ဒါတို့သမီးတို့စဉ်းစားကြည့်ပါနော်သူများကိုလက်ညှိုးမထိုးနဲ့ဟုတ်ငါတောင်မှတနေ့ဘယ်နှခေါက်ယုံမိသွားတယ်လဲမယုံမိပဲနဲ့ပဲညအိပ်ပြီးတော့နောက်နေ့မိုးလင်းတော့လဲယုံမိကြလားနော်တနေ့မှာအသက်တစ်နှစ်ကြီးသွားတိုင်း365ရက်တနေ့တစ်ခေါက်ယုံရင်တော့365ခေါက်ယုံပြီးသားပြရမယ်အခုတော့ငါမှာအသက်တစ်နှစ်ကြီးတိုင်းဘယ်နှခေါက်ယုံပြီးခဲ့ဗလဲ10ခေါက်တောင်ပြည့်ရဲ့လားအဲ့တော့ကိုယ်အရေးချင်းကိုပေါ်မလာဘူးလားအဲ့တော့ကြိုးစားမှလားဆုပ်ယုံမှလားအဲ့တော့ကြိုးစားကြစမ်းပါဒါကြောင့်မလို့ဘုံဘုံသစ္စာတိုင်တယ်ပြီးတော့သားတို့သမီးတို့ကိုဘုံဘုံအခုပြောပြပါမယ်နော်ဟောဒီဗုဒ္ဓမြတ်စွာရဲ့ဆံတော်ကြီးကိုတိုင်တယ်ပြီးတော့သားတို့သမီးတို့သာလေတရဏဂုံကိုကိုယ့်ရဲ့အသက်နဲ့ထပ်တူချစ်မြတ်လို့မယ်ဆိုရင်မကောင်းဘူးလားဟိုဘိဒကသုံးပုံကိုမရနဲ့နော်နောက်ဆုံးပြောရရင်လေအရဟံသမ္မာသမ္ဗုဒ္ဓဝိဇ္ဇာကရဏတံပန္နောသူကတောဆိုတဲ့ဘုံတော်9ပါးလည်းမရနဲ့တရားဘုံတော်6ပါးလည်းမရနဲ့နောက်ဆုံးပြောရရင်နော်စာတလုံးမှမတတ်နဲ့ဘေးကနေချပေးလို့
ရွတ်တဲ့ဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိတန်ခံတရဏံဂစ္ဆာမိလေးကိုလေရင်ထဲအသေးတဲ့နှလုံးသားထဲမှာထားပြီးရွတ်သွားမယ်ဆိုအပေကြပါမလားစဉ်းစားကြည့်လိုက်နော်အဲ့တော့ဗုဒ္ဓဘာသာရဲ့အခြေခံဒါကြောင့်တရဏဂုံနဲ့နတ်ပြည်ရောက်သွားတဲ့သူမရှိဘူးလားနောက်ပိတ်ဆုံးနတ်ပြည်ကနေတို့ဂေါရမဘုရားလက်ထက်တော့ပြန်ကြလာတော့တရဏဂမနမထေရဆိုပြီးတော့ဟောယဟန္တာစင်စစ်ဧကံပြစ်မသွားဘူးလားအဲ့ဒီတော့မှမြတ်စွာဘုရားကတရဏဂုံကိုအဲ့ဒီလိုမမေ့မလျော့မပေါ့မဆပဲနေခဲ့လို့တဲ့အဲ့တော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးက9 ရက်သားသမီးတိုင်းကိုအပေကလွတ်စေခြင်းတော့ဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိတန်ခံတရဏံဂစ္ဆာမိတရဏဂုံမပေးဘူးလားဗုဒ္ဓဘာသာဝင်ခြင်းနဲ့ဆိုရင်ဘာကိုဥစွာပထမပေးလဲဒီချိန်နဲ့တောင်မဟုတ်ဘူးစိတ်မချလို့ဒုတိယံပိဆိုပြီးမပေးဘူးလားတတိယံပိဆိုမပေးဘူးလားဘယ်နဲ့ချိန်ပေးလဲပေးပြီးရင်ဘာပြောလဲအပမဒေနာအဲ့ဒီအတိတ်တွေလေးပြောပြတယ်ဘာလဲအဲ့ဒါမမေ့ပါနဲ့တဲ့မေ့ရင်ဘာဖြစ်သွားမလဲရော့သွားမှာဆိုလို့ယုံကြည်ထားတာတွေမေ့တယ်ဆိုတဲ့ကဘာဖြစ်လို့လဲရော့လို့မရော့ရင်မမေ့ဘူးဒါကြောင့်မမေ့ပါနဲ့မရော့ပါနဲ့အော်ရော့ပါများရင်ဘာဖြစ်လာလဲပေါ့လာတယ်မနေ့ကငါမှပေါင်းရုံတပတ်ခါမှပေါင်းရုံပဲဒီနေ့အိတ်ချင်တယ်ဒီနေ့ဇလန်းကြည့်လိုက်ရုံပဲဒီနေ့ဘာလို့ဦးမယ်မနေ့ကငါမှနဲ့မနေ့ကငါလည်းမဖြစ်တော့ဘူးတပြေးပြေးနဲ့ယုံကြည်မှုတွေမေ့တာကနေရော့ပြီးရော့တာကနေပေါ့ပြီးဖျားကြိုက်တာဒီ၃ချောင်းလေးကိုတောင်မှမေ့တာကြိုက်တာရော့တာကိုကြိုက်တာယုံကြည်မှုလေးစားမှုအားကိုးမှုရော့သွားတာကြိုက်တာနောက်ပြီးတော့ပေါ့တန်လို့ရွတ်ချင်မှထားရွတ်လိုက်အိတ်ချင်လို့ဆိုပြီးထိုးအိတ်လိုက်အဲ့ဒါပေါ့တာမဟုတ်ဘူးလားအဲ့ဒီတော့မေ့လဲမမေ့ပါနဲ့မေ့ပြီးတော့လဲရော့မသွားပါနဲ့ရော့ပြီးတော့လဲပေါ့ဆဆမလုပ်ပါနဲ့ပြီးရင်စတယ်ဆိုတာပါလဲမယုံကြည်လို့ဥပမာဒီဥစ္စာဒီပစ္စည်းလေးဒီ30သားလေးတယ်ဆိုရင်မယုံရင်ပါလို့ကြည့်ငါခဏဝေဒန်ဖြစ်ရင်ဖြစ်နိုင်တယ်30သားရှိနိုင်တယ်သဘောပါလားဘာလို့ကြည့်လဲစကြည့်တယ်စကြည့်တယ်ဆိုတဲ့ကယုံလို့လားမယုံလို့လားဒါကြောင့်မို့တရဏဂုံကိုစတောင်မကြည့်နဲ့တဲ့မယုံမကြည့်မေ့လည်းမမေ့နဲ့ယုံကြည်လေးစားအားကိုးမှုလေးရော့မသွားနဲ့စိတ်ထဲကလည်းပေါ့တန်သဘောမထားနဲ့အဲ့ဒီလိုမေ့တယ်ရော့တယ်ပေါ့တယ်ဆိုရင်ယုံကြည်မှုတွေပါဖြစ်လာတယ်ကင်းမဲ့လာတတ်တယ်ဟုတ်မှာဟုတ်ပါမလားအဲ့ဒါဆိုဘာလို့ကြည့်မလဲစကြည့်တော့အဲ့ဒီလိုမမေ့မလျော့မပေါ့မဆနဲ့ဘာလို့ပါမလဲနေ့တိုင်းပွားများပါနေ့တိုင်းဥထိတ်ထားပါနေ့တိုင်းရွတ်ဖတ်တဲ့စေပါလို့ဘုရားမဟောဘူးလားဒါကြောင့်မလို့တရဏဂုံပြေးပြီးတိုင်းမှာဘုရားရှင်ရဲ့ကိုယ်စားတန်ဃာတော်တရားဟောဘာပဲပြောလဲအပ္ပမဒေနာတံပါတိယအဲ့ဒီလိုပြောလိုက်တော့လူတိုင်းကဘာပြန်ပြောလဲအာမအဲ့ဒါဘာပြောတာလဲမှန်ပါဗျာဟုတ်ပါဗျာပြောတဲ့အတိုင်းလုပ်ပါမယ်ဗျာလုပ်တာဘယ်သူလုပ်ဗုဒ္ဓဘာသာဆိုပြီးတရဏဂုံတစ်ခေါက်မယုတ်ဘူးပဲနဲ့မနေ့ကနေစပြီးညနေအထိတခါတည်းလှုပ်ကျင်တိုင်းလှုပ်ပြီးအိပ်ကျော်သွားတာတွေမရှိဘူးလားအဲ့ဒါတွေကဘာတွေလဲကြားလာတော့ဗုဒ္ဓဘာသာလို့တော့ဟုတ်ပါမလားနာမည်တန်နေဖြစ်သွားပြီဘုရားတဲ့အကျိုးမပေးနိုင်တော့ဗုဒ္ဓဘာသာဗုဒ္ဓဘာသာမှန်ရင်အကျိုးပေးဆိုတာရှိရမှာနော်တရဏဂုံကအကျိုးပေးတယ်ဘုရားရဲ့ဂုံတော့တ
တရားရဲ့ဂုဏ်တော်တန်ခါဂုဏ်တော်ဆိုတဲ့အကျိုးပေးဂုဏ်တွေရှိပါတယ်ဗျာတဲ့လူကျင်နာမှန်သမျှပေးတာကရဏဂုဏ်တဲ့လူကျင်နာမှာတော့သူတို့လည်းအပြင်တယောက်မရှိဘူးတဲ့တယောက်မှလည်းကရဏဂုဏ်မရှိဘဲနဲ့လူကျင်နေတာဘာတွေနဲ့လူကျင်လဲကာမဂုဏ်တွေပျော်ပါဖို့မလိချမ်းသာအောင်ပေးပါရရင်ပါလို့မလဲကာမဂုဏ်နဲ့ပျော်မယ်ဟမ်ရရင်စားပြည့်မယ်အရသာချင်းချင်းစားမယ်ဒါတွေပဲကာမဂုဏ်တွေပဲပျော်ပါဖို့တောင်းနေကြတာအဲ့ဒီတော့ရနိုင်ပါစဉ်းစားကြည့်ပြီတချို့ကတော့ပြောသေးတယ်လူကြီးလို့ပါပေးပါတယ်39မိနစ်ဗျမ်းဆိုလက်ဝါးသွားရဲ့ရောက်လေရလေရအောင်ဘာပြောလဲနေသေးလို့နောက်တစ်ခါမှပြုမယ်အဲ့တော့39မိနစ်ဆော်လဲဆော်ဟာလုတ်ပါဦးဆိုလောက်လာပြစ်လာတယ်ဟမ်ဂရိတ္တမတည်တဲ့လူပေါင်းလောကကြီးဘုရားရှင်ကြီးကိုတောင်းမှနော်အာမဘန်းတွေပါဘုရားတန်ဃာတော်တွေကိုတောင်းအာမဘန်းတွေပါဘုရားဆိုပြီးတော့ဘယ်နှခါဘန်းတွေလို့တနေ့ဘယ်နှခါဘန်းတွေလို့အဲ့တော့လိမ့်နေတာမကြဘူးလားအဲ့တော့အရှင်ဘုရားတဲ့ဂရိတ္တမတည်သောအခါຫນွယ်မြက်တစ်ပင်ဘာဒီဖြစ်ကုန်ဘေးဖြစ်ကုန်ပြီတဲ့စိတ်မဖြစ်တော့ဂတိတစ္ဆာတည်သောခါဝဲဩဇာလေးနဲ့ပေါ်စီတက်၍ຫນွယ်မြက်တစ်ပင်အလုံးဘာဖြစ်ရလဲဆေးပဲဝင်လာအဲ့တော့ဂတိတစ္ဆာတွေဖောက်ပြန်တော့မြေစီဩဇာတွေကအပေါ်မတက်ဘဲနဲ့အောက်ကိုစိတ်ဝင်သွားတယ်ခင်ဗျာသဘောပေါက်လားအောက်ကိုစိတ်ဝင်သွားတော့ຫນွယ်မြက်တစ်ပင်တွေမှာမြေစီဩဇာဓာတ်အပြည့်ရှိသေးလားမရှိတော့ဓာတ်သားတွေတွက်တော့တခါတည်းတွေးတွေပြကြတာအဲ့ဒီအစိတ်တွေကြောင့်လူတွေအစိတ်မိနေတော့တက်တန်းတွေတိုးတိုးသွားတာပါဗျာတဲ့တရဏဂုံတည်တဲ့သူကတရဏဂုံရှိတဲ့သူကအစိတ်ကိုစားတောင်မှပြေပါတယ်ဗျာအဲ့တော့တရဏဂုံရှိတဲ့သူအစိတ်ပြေဖို့အတွက်ကြိုက်ခဲခြင်းကြောင့်အစိတ်ရှိတဲ့သရဝါကြိုက်တဲ့အခါမှာတောင်ကြိုက်လို့မရအစိတ်မတဲ့ကြောင်းကိုမြတ်စွာဘုရားကခန္ဓာတုံနဲ့ဟောကြားပြပါတယ်ဘုရားအဲ့တော့တရဏဂုံရှိတဲ့သူဒီခန္ဓာတုံကိုများရွတ်လိုက်ခြင်းလေကြိုက်ကြမြအစိတ်ရှိတဲ့သရဝါရေပြည့်သွားရမယ်တဲ့သူ့အစိတ်ကရေပြည့်သွားလိမ့်မယ်သဘောပေါက်လားအဲ့တော့စားမိသမျှဒီရေပြည့်သွားရင်အစိတ်ပြည့်ပါမလားအစိတ်မဟုတ်ရင်ဆေးပြည့်ပြီပေါ့အဲ့တော့သားတို့သမီးတို့ဇီဝကဆိုတဲ့ဆေးဆရာကြီးလူပေါင်းလောကမှာအတော်ဆုံးဆေးဆရာကြီးသူ့ကိုဆေးဘက်မဝင်တဲ့အပင်ရှာခိုင်းတော့ရှိလားအကုန်လုံးမြက်ကလေးသေးသေးလေးပေါက်ကစားအပင်တောင်ဆေးဘက်ဝင်ပါတယ်ဗျာဆေးမဝင်တဲ့အပင်မရှိပါဘူးတဲ့အခုလူတွေဘာဖြစ်လို့ဘေးဖြစ်နေဟိုဟာစားလို့စီချိုတွေဖြစ်ဒီဟာစားလို့နှလုံးတွေထိကြိုက်အသေးတွေထိကြိုက်ကြောက်တွေထိကြိုက်ဘာတွေဖြစ်နေကြဂရိတ္တမရှိလို့ဂရိတ္တမရှိတော့မြေစီဩဇာတွေတက်မလာတော့အပင်တွေကဟိုတုန်းကစဘာပင်တွေကလေမြေမှာဆင်ကောင်ပြောက်တယ်ဆင်တောင်ပြောက်အောင်အပင်ကြီးတွေနဲ့တီးလိုက်တဲ့အခါဖြိုးမောင်းလို့တဲဆိုတာကြပြားတွေမှာမရှိဘူးလားအခုသဘာပင်တွေဘာပြောက်လဲကြွက်တောင်မပြောက်ဘူးကြောကုန်းကြီးမြင်းနေကြွက်တောင်မပြောက်တဲ့သဘာပင်ဘာများအစီအမစ်ရှိမှာလဲကဲစဉ်းစားကြည့်စမ်းဘာဖြစ်လို့မြေဒီဩဇာတွေတက်မလာတာလဲလူသားတွေမှာလေလောဘသာကြီးပြီးတော့ဂရိတ္တမတည်ကြဘူးကဲအဲ့ဒီတော့လေသမားတွေကိုပြန်ကြည့်ရင်တရဏဂုံရှိကြလားဘယ်နှခေါက်တစ်နေ့ရွတ်လဲကဲဈေးတိုင်းကိုကြည့်ပါဈေးမှာဆိုင်တိုင်းမှာလူပေါင်းများစွာနဲ့တရဏဂုံတွေဘယ်သူတွေရွတ်ကြလဲရှိတော့ရှိတယ်ရှားတယ်အတိတ်နမိတ်ကပြောပြီးသားရှိတော့ရှိတယ်ရှားတယ်တချင်းတွေမပေါ်ဘူးလားအေးအဲ့ဒီတိုင်းနဲ့ရှိတော့ရှိပါတယ်ရှားတယ်ဒါပေမဲ့ရွတ်တယ်ဆိုတာကလည်းနေ့တိုင်းအာသိဏကံမဟုတ်ဘူးတတိယမှာထရွတ်သဘောပေါက်လား
အဲ့တော့ကိုယ့်ကိုယ်ကိုအပေကလွတ်ကျင်တယ်ဆင်းရဲဒုက္ခအပေါင်းကလွတ်ကျင်တယ်ဆိုရင်တရဏဂုံကသာသားတို့သမီးတို့ကိုကယ်တင်မှာကိုလုံးမှာကိုရတဲ့နော်ဗုဒ္ဓဘာသာဟာသားတို့သမီးတို့သူများလှုပ်တာကိုအချောင်လျှောက်မတောင်းပါနဲ့သိတိပေးပါဘာပေးညာပေးပါနဲ့အခုဝိဇ္ဇာတွေအတွေ့မခံတာလေအတောင်းပဲရှိတယ်အဲ့တော့ဝိဇ္ဇာတွေကအတိတ်ကံဝင်ပေးပါဆိုမအားသေးလို့ပါဖေရနောက်နှစ်မှဝင်မယ်ဖေရဟာယောဂါတွေဖြစ်ဖို့မြင်လို့နော်ဟာဘယ်ကုံတော့ဘလို့ရုပ်ပေးပါပရိတ်ကိုဒီနေ့ဘယ်နှကောက်ရုပ်ပါပဋ္ဌာန်းတွေဓမ္မစကြာတွေဘလို့ရုပ်ပါဆိုအမှန်မှန်အားပဲသူစီကတောင်းနေတာနဲ့ခိုင်းတာကအရင်ပဲဆိုပြောပြန်ဘလို့လုပ်ကြမှာလဲကိုလုံးမှကိုရတာသူများရတာတဲ့တိတ်ကြီးသွားတောင်းလို့ရပါမလားလူတွေမှာအဲ့ဒီအတိတရားကတော်တော်ခဲရင်းနေတာဝိဇ္ဇာတွေတွေ့ရင်ဘာတောင်းလို့ပဲစဉ်းစားတိတ်ကြီးတောင်းဖို့ချမ်းသာအောင်လုပ်ပေးဖို့ဒါပဲတောင်းတာငါကိုယ်တိုင်ကြိုးစားမယ်ငါကိုယ်တိုင်ယရနာသုံးပါးနဲ့ရအောင်လုပ်မယ်ဘိုးတော်တွေကညွှန်ကြားမယ်တနေ့ကိုပရိပဏပတ်စိတ်လုံနိုင်ပါမလုံနိုင်ကြဘူးအဲ့ဒီလိုပြန်ခိုင်းရင်အဲ့ဒီဘိုးတော်နာမကတ်တော့အလကားရမယ်ဘိုးတော်လေလာခဲ့ဗျာကိုရိုက်ပေးလိုက်နာသွားတာပဲအဖတ်တင်တယ်ဘာမှရမှာလားသဘောပါပါအဲ့တော့သားတို့သမီးတို့ကဘိုးတော်ရောင်ဆောင်ပြီးလိမ်မဲ့လူတွေနဲ့ပဲတန်တယ်ဘဝခေါ်ပြီးထားလိုက်ဘုံကွာခဏနဲ့ပေါက်လိုက်အဟုံးမှပြီးတော့ပြီးလဲပြီးရောအဲ့ဒီနေရာတွေကနေပြီးတော့ယောဂဖြစ်ပြီးအသက်ထွက်သွားစဉ်းစားကြည့်ပါသားတို့သမီးတို့ဆုံးအလူသင်္ကန်းအလူဇယတစောင်းကြောင်းသိန်းဆိုတဲ့စုပေါင်းလိုက်တော့ကြောင်းအလူဆေးဆိုတဲ့အလူဆုံးသင်္ကန်းကြောင်းဆေးအဲ့ဒါသိဋ္ဌိ10ပါးရဲ့အကျိုးတရားတွေသိဋ္ဌိ10ပါးပေါက်ဖို့အကျိုးတွေအဲ့ဒီသုံးသင်္ကန်းကြောင်းဆေးကတခုချင်းဟာသိဋ္ဌိတစ်မျိုးစီကိုပေးတယ်လို့ဒီနှစ်ခုပေါင်းလိုက်ရင်သိဋ္ဌိတစ်ခုသုံးခုပေါင်းလိုက်ရင်သိဋ္ဌိတစ်ခုလေးခုသလုံးပေါင်းရင်သိဋ္ဌိတစ်မျိုးနဲ့အဲ့ဒါ10မျိုးရအဲ့တော့သုံးသင်္ကန်းကြောင်းဆေးသုံးအကျိုးသည်အာဟာရမပြည့်ဘူးလားအဲ့တော့မြတ်စွာဘုရားနဲ့ဝိဇ္ဇာတွေဟောဘိုးအောင်ဆိုရင်ရွှေဆံတော်ဘုရားကြည်ရရွှေဆံတော်ဘုရားမှာသုံးတော်ကနေတိုင်းလုပ်ပြီးထားရတော့အာဟာရသိတိပေါက်တဲ့ဝိဇ္ဇာဖြစ်မသွားဘူးလားသဘောပေါက်လားစဉ်းစားကြည့်နော်ဆေးအလူဒါနမရှိဘဲနဲ့ခန္ဓာကိုယ်ကြီးကကျမ်းမာတန်သွားပြီးတော့နေနိုင်ပါမလားအဲ့တော့ဆေးအလူဒါနရှိတဲ့သူကကာယသိတိပေါက်တယ်တပါးတဲ့သူကာယသိတိပေါက်တယ်ကာယနဲ့နော်ဆေးနဲ့ဆုံးနဲ့များတွဲလိုက်ခြင်းကာယသိတိရောအာဟာရသိတိရောနော်အဲ့ဒီခန္ဓာကိုယ်ကိုအထောက်အကူပြုတဲ့အာဟာရကဥနောက်ကိုရှင်သန်စေတော့နော်ဝိဇ္ဇာတို့ရဲ့ညှုပ်ပွက်တီကိုအဲ့ဒီသိဋ္ဌိနှစ်ပါးကနေပေါ်ဆောင်ရတာဒါကြောင့်ဘုံဘုံဓာရီကိုသိလို့မဟုတ်ဘူးနော်သိလို့မဟုတ်ဘဲနဲ့ခုနှစ်ရသားသမီးတွေလူသမျှအရှင်ဘုရားလိုလာတော့ပါဘုရားနဝကမ္မပါဘုရားသုံးသင်္ကန်းကြောင်းသေးပါဘုရားဘုံဘုံစဉ်းစားတယ်ငါတဲ့မြင့်မြတ်တဲ့မြတ်စွာဘုရားနဲ့ယဟန္တာတို့ကိုငါဆက်ကလူတန်းပြီးနိုင်ရင်အလူရှင်တွေမှာအကျိုးများမှာပဲအဲ့တော့ငါစားတာတဲ့ဘုရားနဲ့ယဟန္တာတွေကိုကျွေးပေးမယ်ဆိုဘုံဘုံစတင်ပြီးတော့မြတ်စွာဘုရားနဲ့နော်ယဟန္တာတွေကိုသုံးစကပ်ပေးတာပဲအဲ့ဒီလိုကပ်လည်းပေးလိုက်ကြောနော်ဟောကျမ်းမာရေးတွေကောင်းပါတယ်ဘုရားနော်အစဉ်ပြေးလာပြီဘုရားစားဖို့အတွက်ကတော့မပူရတော့ဘူးဘုရားနဲ့သုံးလူတွေအကျိုးလေးရမရဘူးလားအဲ့တော့စားဖို့အတွက်မပူရဘူးအယောင်းအဝယ်ကောင်းလာတယ်ဆိုတော့ဒဏ္ဍသိဋ္ဌိမရဘူးလား
ဆုံးမှလည်းဒနာသိတိအဲ့ဒီကြားထဲမှာသင်္ကန်းပါလူလဲလူလိုက်တော့ခန္ဓာကိုယ်ကြီးမလုံခြုံဘူးလားအဲ့တော့ခန္ဓာကိုယ်မှာယောဂဗျာမကင်းဘူးလားအဲ့ဒါဆုံးအကျိုးသင်္ကန်းအကျိုးကြောင်းအကျိုးဆေးအကျိုးအဲ့လိုသုံးသင်္ကန်းကြောင်းဆေးလှူဒန်းတဲ့အကျိုးမပါဘဲနဲ့ဝိဇ္ဇာဖြစ်ကိုလည်းမလွယ်သလိုနတ်ပြည်မှာနတ်တို့ရဲ့တိဋ္ဌိ10ပါးကလည်းဒီသုံးသင်္ကန်းကြောင်းဆေးမပါဘဲနဲ့ရပါမလားစဉ်းစားကြည့်နော်အဲ့တော့ကိုယ်တိုင်ဆုံးလူမှသင်္ကန်းလူမှကြောင်းလူမှဆေးလူမှရမယ်အကျိုးကိုသူများရှိတာတော့ပြီးဆိုတိဋ္ဌိတွေးပါဘာတွေးပါဆိုလို့ဟိုကဘယ်လိုလုပ်တွေးမှလဲနင်တို့ကိုယ်ပိုင်နင်တို့ကြိုးစားလို့သူတွေးမှာပေါ့သဘောပါပါအဲ့တော့ဒါတို့သမီးတို့ကိုယ်တိုင်ကြိုးစားဖို့ကြတော့ကိုရှာလို့ရတာနေနေတော့တယောက်အားနဲ့တွန်းလို့မရရင်အများအားနဲ့တွန်းမှရမယ်ရွေ့မယ်အဲ့တော့တယောက်တည်းနဲ့မဖြစ်နိုင်တဲ့တိဋ္ဌိမဟိဋ္ဌိကိုအများနဲ့စုပေါင်းပြီးငါယူပြီးတော့အလူရှင်တွေလက်ထဲထည့်မယ်ဆိုပြီးဘုံဘုံမြတ်စွာဘုရားနဲ့ယဟန္တာတွေကိုဆွမ်းတော်ကပ်ပေးတာအခုဆိုလာပြည့်နေတိုင်း900ကတ်နိုင်တဲ့အဆင့်ရောက်လာပြီနေ့စဉ်ဆိုရင်100ကျော်144ပါးကိုနေ့တိုင်းဆွမ်းတော်ကပ်ပြီးအလူရှင်တွေအတွက်ဘုံဘုံပြန်ပြီးစွန့်ကျွေးလိုက်တော့ဆေးပဲဝင်သွားတယ်မြတ်စွာဘုရားရဲ့မေတ္တာဓာတ်ယဟန္တာ900ရဲ့မေတ္တာဓာတ်ကြောင့်စွန့်လဲစွန့်လိုက်ရောစားတဲ့သူတိုင်းဆေးပြည့်သွားတယ်အဲ့ဒီတော့ဆေးသမင်းနဲ့လာထုတ်တာယောဂါတွေပျောက်ကြတာအကြောင်းမဲ့ပျောက်တာမဟုတ်ဘူးသွန်းအကျိုးနဲ့ဘုံဘုံဇီဝိတဒါနမှာနောက်သိန်း100ကျော်လစဉ်ရွှေရဘုံကြီးနဲ့ဒန်းတူထူပေးတယ်ဘာဖြစ်လို့လဲနော်ဘုရားရှင်အကြိုက်နှစ်တဲ့ဆုံးကဓာတုဇေဒီဓမ္မဇေဒီဥဒိဋ္ဌဇေဒီပရိဘောဂဇေဒီလူသားအလုံးအတွက်မထားခဲ့ဘူးလားထားခဲ့တယ်ဒါကြောင့်ဇေဒီမှာအမြတ်ဆုံးပွင့်တော်မူပြီးတော့ဘုရားရှင်၄ပါးသလုံးရဲ့ဓာတ်တော်မူတော်ရှိတာတဲ့တကဘာလုံးမှာဒီရွှေတပုံကြီးပဲရှိလို့ဘုံဘုံလူတိုင်းအတွက်လူတိုင်းတော့လူတို့ရဲ့ပတ်စံချွေးတဲ့ဇာမှန်သမျှကိုတန်ဖိုးကြည့်အောင်ရွှေတပုံကြီးမှာမန္တန်ဆိုင်ပေးတာသဘောပါလားအဲ့တော့ဘုံဘုံပထမဆိုလို့ရှိရင်တကြသားကို6သိန်းလုံးဝဆို18ကြသား108သိန်းတောက်လျှောက်သူပေးနိုင်တယ်နော်အခုတကြသား10သိန်းလဲဆိုလဲဆိုဘုံဘုံသိန်း130နော်လစဉ်သူပေးနိုင်တဲ့73ကြသားအဲ့ဒါအလူရှင်တွေအတွက်နော်ဘုံဘုံအကုန်ပြန်လူပေးတာအဲ့ဒါတွေသာစုထားမယ်ဆိုဘုံဘုံသိန်းပေါင်း3000ကျော်တတိဖြစ်နေပြီနော်အဲ့တော့ဘုံဘုံဓာရီကိုမမက်ဘူးဘုံဘုံလူကျင်တာကအပယ်လေးပုံကလွတ်ပြီးမဲ့ညံပုံညံလင်းမြန်စွာရဖို့အလူရှင်တွေကိုလည်းလင်းမြန်စွာမဲ့ညံပုံညံရအောင်ဟောကြားတုံသင်ဆိုဆုံးမနိုင်ဘူးနော်ဘုံဘုံအဲ့ဒါကိုပဲလူကျင်တာဒါကြောင့်တပ္ပိညုတညာဏတ္တပစ္စယောဟောတုဆိုပြီးသရတိကစုနဲ့ဘုံဘုံဒီပါရမီတွေပြည့်နေတာသဘောပေါက်လားအဲ့တော့ဘုံဘုံအရင်ပွင့်မဲ့ဘုရားရှင်တို့ရဲ့ထံမောက်မှာသားတို့သမီးတို့ရဲ့ကျွေးနေတာတွေကိုသွန်းသင်္ကန်းကြောင်းဆေးဆိုပြီးလှူဒန်းပြီးတော့ပေးလိုက်တဲ့အတွက်သားတို့သမီးတို့ဘုရားရှင်တွေနဲ့တွေ့ပြီးကျွတ်နိုင်ရင်ကျွတ်မကျွတ်ရင်ဘုံဘုံကိုယ်တိုင်လှူပေးတဲ့အတွက်ဘုံဘုံဘုရားပြည့်ခြင်းမကျွတ်ချင်ဘူးလားအဲ့ဒီအတွက်ဘုံဘုံနိဗ္ဗာန်ရောက်တဲ့အထိလက်တွဲမဖြူပဲခေါ်ဆောင်သွားမယ်ဆိုပြီးဘုံဘုံအခုသွန်းနေ့စဉ်သွန်းတော်ကပ်ပြီးတယ်သင်္ကန်းရွှေတပုံကြီးမှာရွှေတင်ရွှေပြရွှေသားသင်္ကန်းလှူပေးတယ်အခုလိုဘုဒ္ဓထောင်မှာလဲဘုံဘုံလှူရင်းနဲ့အခုဆိုရင်လစဉ်25သိန်းဖြစ်လာပြီသဘောပါလားနောက်ဇယတထောင်ကျောင်းသိန်းဘုံဘုံကျောင်းဝင်းထဲမှာဆောက်လုပ်လူတန်းတယ်လို့အနေနဲ့အရကနော်ဆောက်လုပ်လူတန်းနေတဲ့နေရာတိုင်းမှာဘုံဘုံမလှူဘူးသောနေရာဆိုတာမရှိတော့ဘူးအဲ့ဒါ9ရက်သားသမီးတွေရဲ့ပတ်စံနဲ့9ရက်သားသမီးတွေအတွက်လှူပေးတာလှူပေးပြီးမှဘုံဘုံကတာတုခေါ်ယူရတာသဘောပေါက်လားဒါကြောင့်လှူခဲ့တဲ့အလှရှင်တွေ9ရက်သားသမီးတွေကလည်းနေ့စဉ်နော်ဘုံဘုံလှူပေးတဲ့ကုသိုလ်တွေကိုတာတုခေါ်ရတယ်ဖရာလို့ဆိုပြီးတာတုမခေါ်တိုက်ဘူးလားခေါ်တိုက်တယ်လို့နော်တို့ရဲ့ကျွေးနေစာနဲ့လှူပေးတဲ့ဆုံးအလူသင်္ကန်းအလူကြောင်းအလူဆေးအလူတွေကိုလည်းဘုံဘုံကြီးက
ကိုလှူဒန်းပေးတဲ့အတွက်တို့ရဲ့ကုသိုလ်တွေကိုအမြဝေပါတယ်အမြဆိုရင်ဘုံဘုံကညစဉ်ညတိုင်းသာဓုသာဓုသာဓုခေါ်ပြီးမှအိတ်တာတနေ့လုံးလှုပ်ပေးသမျှဟောခொနည်းသားသမီးခံစားသွားရဲ့အကျိုးကျေးဇူးတွေကိုဝင်းမြောက်ပြီးတည်ပြည့်ပြီးတော့သာဓုပြန်ခေါ်တာဘုံဘုံသဘောပေါက်လားဒါကြောင့်မလို့ဘုံဘုံအပေကလွတ်ရင်ကာယကံရှင်နေတော့လွတ်မလားမလွတ်ဘူးလားကာယကံရှင်ချိုးနေတာပိုင်ရှင်တွေကကျိန်းတွေလွတ်ပြီပေါ့သဘောပေါက်လားဘုံဘုံကြားထဲကအကျိုးဆောင်ပေးတဲ့ပုဂ္ဂိုလ်တောင်မှအပေလေးပုံကလွတ်ရင်ကာယကံရှင်ဖြစ်တဲ့ချိုးနေတာပိုင်ရှင်တွေကအပေလေးပုံကမလွတ်နိုင်ဘူးလားလွတ်နိုင်တယ်အဲ့ဒီရည်ရွယ်ချက်နဲ့နော်ငါအပေကလွတ်တယ်လို့ခொနည်းသားသမီးတွေလွတ်ရမယ်အလူရှင်တွေလွတ်ရမယ်နော်ငါမိညာပူညာရတယ်လို့ခொနည်းသားသမီးတွေမိညာပူညာရမယ်သဘောပေါက်လားအဲ့ဒီစိတ်ဓာတ်နဲ့ဘုံဘုံအပင်ပန်းခံပြီးကြိုးစားပြီးဆောင်ရွက်နေခဲ့တာနော်ဒါကြောင့်မလို့သားတို့သမီးတို့တွေဘုံဘုံလူတရဏဂုံကို8400တကူလုံးမချုံနိုင်တောင်မှသက်စီလေးနဲ့တော့မချုံနိုင်ဘူးလားနော်တရဏဂုံသက်စီချုံလူကျင်နာတွေအားလုံးပြည့်စုံစေရဘုံဘုံရဲ့အင်အားနဲ့နေ့စဉ်မေတ္တာပို့ပေးမယ်နော်ဆောင်ရွက်ပေးမယ်မုဒိတာတရားတွေနဲ့ကိုသားသမီးတွေကြီးပွားချမ်းသာရင်ဝမ်းမြောက်ဝမ်းသာပြည့်ပြီးပီတိတွေနဲ့ဘုံဘုံနေကျင်တယ်ဟောသားတို့သမီးတို့ကမတိမလိမ္မာလို့နော်ဘုံဘုံအပေါ်စော်ကားပြင်မှမိရင်တောင်သူတို့မတိလို့ပြောမိတာတွေပဲဆိုပြီးအပြစ်မယူဘဲနဲ့ဥပိ္ပခာထားပြီးတော့ဥပိ္ပခာပါရမီရအောင်ဘုံဘုံကြိုးစားသွားမယ်ဒါကြောင့်ဘုံဘုံကိုဆဲနေလေဘုံဘုံပြုံပြုံလေးပဲနော်ဘလို့လုံပြောချင်တာပြောဆဲချင်တာဆဲနော်ကျောင်းဝမှာတောင်လာဆဲတာတွေဟိုတုန်းကခံရတယ်ဘုံဘုံပြုံနေလေကိုဆဲလေပြုံလေနော်နောက်ဆုံးသူတို့ပဲအေးအေးယူခံရပြီးဒုက္ခတွေရောက်သွားကြနော်သူတို့မိသားစုတွေပဲပြုတ်ထွက်သွားတယ်အဲ့ဒီတော့ပြောသေးတယ်နော်ဘုန်းကြီးကပြန်လှုပ်တာလှုပ်ဖို့နေတာကကိုယ်ကမ္မထမ်းတောင်ကုန်နော်ပုံမှန်ကြအောင်မနေထိုင်ပြီးကိုယ်နဲ့ရသားသမီးအတွက်အပင်မခံရတာအခုဖင်းနေတောင်ကျိုးတယ်နေပြီနော်အဲ့တော့ဝင်းမှန်အောင်လည်းမနေကြိုးစားရတယ်ထိုင်အားကြီးတော့ဝင်းနေချိုးနော်အဲ့ဒီလိုဖြစ်တဲ့ကြားတွေကငါမသိမချင်းခொနည်းသားသမီးကိုအကုန်ရအောင်ပြင်မယ်ဒါကြောင့်ကလေးလေးရအစားဘုံဘုံချမ်းမထားဘူးနော်တချို့တွေဘုံဘုံဟောလိုက်တာတွေကိုကလေးတွေကအသက်ဆွဲသွားတယ်လူကြီးတွေကဆဲလဲဆဲရောကလေးရလေးဘုံဘုံကြီးမှထားတာဘာဖြစ်လို့ဆဲလဲဒုက္ခရောက်ဘူးအဲ့တော့ဘာလို့လဲနေကမှနင်းမဆိုင်လို့လေဘုံချုပ်တာလည်းဒီလုပ်ပြီနော်ဒါကြောင့်ကလေးကနားဆွဲတယ်ကလေးကိုအပယ်လွတ်အောင်ကယ်လို့ရတယ်လူကြီးကပုံသေးကားကြဖြစ်နေရင်မနေနောက်ဆုံးပါမယ်ဒါကြောင့်ဓာတုသမီးတို့အချိန်စီတုံးလေးနောက်ဆုံးနော်ကာယကံဝစီကံမနောကံနေမတောင်းကျမ်းစေနဲ့အဲ့ဒီမတောင်းကျမ်းအောင်လဲတရဏဂုံနေ့စဉ်သက်စီလေးတော့မရွတ်နိုင်ဘူးလားအဲ့ဒီလိုတရဏဂုံရွတ်နေရင်လေအရေးကြုံတရဏဂုံတာတဲ့တရဏဂုံရွတ်ပြီးဘုံဘုံရေးလို့ပဲတာလိုက်ချက်ချင်းကိုမကြဘူးအဆင်ပြေသွားမယ်အဲ့ဒီလိုတားလိုက်တာနဲ့သားတို့သမီးတို့ရဲ့ကိုဆောင်တာမနေနိုင်ဘူးဘုံဘုံကြီးကိုတာနေပြီးဒုက္ခကြီးမှဖြစ်တော့မယ်တကယ်တမ်းကြာရင်ဘုံဘုံကိုတာတာတဲ့ဖရတာတာမကောင်းဘူးလားဒါပေမဲ့လူဟာဖရကမမြင်ရတော့မြင်ရတဲ့လူကိုပဲအားကိုးတာဟုတ်လားအဲ့တော့မြင်ရတဲ့ဘုံဘုံအားကိုးလေဘုံဘုံကတရဏဂုံ8400 3ကြိမ်နော်96ကြိမ်ပြည့်အောင်ဆောင်ထားတော့အားကိုးအယူနှက်ပါလိမ့်မယ်ဒါကြောင့်မလို့နော်အရေးကြုံရင်တရဏဂုံကြပါဘုံဘုံကျောင်းကနေပြီးတော့မနေ့တည်းနေ့လေတည်းညတည်းနော်အဲ့ဒီကြားထဲမှာမမြင်ရတဲ့ပုံကိုယ်တွေလာရင်လာသလိုအကျဉ်းကြီးအတွက်များစွာအဲ့တော့အနည်းဆုံး9ကြိမ်လောက်ထိုင်ရတာဖြစ်သည့်အတွက်သားတို့သမီးတို့အတွက်လုံလောက်ပါတယ်ဘယ်အချိန်တရင်အောင်မြင်ပါတယ်ဒါကြောင့်ဘုံဘုံလဲတရဏဂုံနဲ့တက်လာတာဖြစ်သည့်အတွက်ပ
ကားတို့သမီးတို့ဒီအခြေခံမှမရှိရင်ဘုံဘုံကယ်လို့ရပါမလားဒါကြောင့်မလို့အရှင်ဘုရားတဲ့အရှင်ဘုရားရဲ့မေတ္တာတရားသည်ဘုရားရှင်ကြီးပေးတဲ့မေတ္တာကဲ့သို့ဖြစ်နေတာဖြစ်သည့်အတွက်အရှင်ဘုရားလက်နဲ့ထိလိုက်ခြင်းရေဟာဆေးပြပါပြီဘုရားတဲ့တရားမင်းကလျှောက်တာအဲ့ဒီကနေစပြီးတော့ဘုံဘုံနော်ပထမတော့ရေကိုလက်ညှိုးလေးနဲ့ထိပြီးပေါင်းလိုက်ရုပ်လိုက်နောက်ကြတော့ဟိုမှာပူခွာပြီးဒုက္ခရောက်နေတဲ့နော်မကောင်းဆိုးဝါးဝင်ပြီးနှိမ့်ဆက်နေတာတွေ့တော့ကိုယ်ကိုလည်းအဲ့ဒီအိမ်ကမပွင့်ခက်နေတာပြင်းပြင်းလို့ရှိရင်လေကိုကဒီကြီးတိုက်ရတာနဲ့အဲ့တော့ဘေးရလူကအရှင်ဘုရားတဲ့အရှင်ဘုရားဆေးတော်ကြီးလေးတွားပြီးခြင်းကဲတွားပြီးအဲ့တော့ရေလေးကိုလက်နဲ့ထိပါဘုရားအဲ့တော့ဘုံဘုံကရေလေးကိုလက်နဲ့ထိပြီးတွားတိုက်ဟိုလေရောက်ဒီရေလေးတောက်လိုက်မောနေပလားဒီရေလေးတောက်လိုက်ဆိုကောက်ယူဆေးတွေတောက်ဖို့လေဆိုလွတ်ပဲကကောဒီကလုံးပြန်လာပြန်တော့ပြေးကိုလည်းတင်စားလေတဲ့အကောင်တက်တွေ့နေအဲ့တော့ဒီနဲ့ငါလေမှဖြစ်ပြီအဲ့တော့ကဲမင်းပြောက်တာခွက်ပင်လေးကိုသရွေးလေးနဲ့တို့သွားတယ်သွားပြန်တယ်ရေးတော့မှာမောတာတော့တောက်ချင်တယ်တောက်ချင်ရောခွက်လည်းကြိုင်ပြီးအမလေးပူတယ်တဲ့လွတ်ချလာခက်တယ်မဘလို့တိုက်ပါပါပြန်လာပြန်အရှင်ဘုရားကြိုင်လိုက်တာပူလို့ဆိုပြီးလွတ်ပြတယ်ဘုရားရလာမင်းခွက်အစ်တလုံးယူလိုက်ယူပြီးရေလေးထည့်လိုက်သွားတတ်ငါဒီကနေထိုင်းနေအဲ့တော့မင်းကစကားလေးတော့ကြည်ကြည်ပြောမင်းပြောတဲ့စကားကနားထောင်ပြီးငါဒီကနေဆေးထည့်ငါရဲ့မနှောနဲ့ထည့်ငါရဲ့စိတ်ဓာတ်နဲ့ထည့်စမ်းကြည့်မယ်ဆိုပြီးသွားတိုက်စမ်းသွားလက်တိုက်ပြောခွက်ကိုလည်းကြိုင်တယ်ရှောက်မော့ကြီးအကုန်ကြီးအထဲကြီးတန်ရှင်းလားတန်ရှင်းတယ်ဘာမှမပါဘူးဆေးပါလားမပါဘူးမပါရင်တောက်လိုက်ငါဒါမျိုးတော့တောက်တာပေါ့ဆိုတယ်သူ့အတန်လေးပေါ့လဲဆိုတော့ဘုံဘုံတရားနေပြီဗိုက်တဲ့ခွေးလဲလဲဆိုတော့အဲ့ဒီဗိုက်တဲ့ရောက်သွားတဲ့ရေကိုလှမ်းပြီးဆေးထည့်အောင်မလေးဘူးတာပူလိုက်တော့ငါလိမ့်တဲ့အောင်မလေးဂျုံပြည့်ပြီးဟောတော့ဟုတ်တော့အဲ့ဒီဒင်းတို့တွေသူ့တဲ့ငါလဲမှပြင်းတယ်အဲ့ဒါနဲ့နောက်ထပ်တောက်ပါအောင်လေတော့မတောက်တော့ဘူးသူကွက်ကြည့်ပြီးတော့ပြီးလည်းပြီးရောမနေတော့ပါဘူးဗျာတပြေတော့နောက်မလုံးပါဘူးဗျာကြောက်လာပါပြီဗျာနဲ့အဲ့တော့ဟိုသူကမင်းဘလို့ပြောနေတာလဲသိတယ်ဟိုမှာနန်ကြွနေတယ်အပေါ်မှာမတ်တက်ရက်ပြီးငါ့ကိုကျုံးစီစီနဲ့ကြည့်နေတပြေတော့ကြောက်ပါတယ်ဗျာနောက်မလုံးတော့ပါဘူးဗျာဆိုပြီးတော့ထွက်သွားနောက်တစ်ခါထပ်ပြီးတော့တခြားနေရာမှာဘုရားပွာတာလေးလည်းတွေ့ရောအဖုံးမကိုလာပြီးလို့သွားလဲထိုင်လဲကောမကြည့်ရဘူးဗျာမမြင်ရဘူးဗျာမကြည့်ရဘူးဗျာအနာမကပ်ပါနဲ့ဗျာဝေးနေပါဗျာနဲ့ဘာဖြစ်လို့လဲငါ့ပိုင်ကဒီကောင်းရင်တိုင်းနေတယ်မဟုတ်ပါဘူးဗျာအရှိဗျာရင်ပါတဲမှာလေးဝုန်းတောက်ကြီးကဘာမှလည်းမသိတပည့်တော်ပူလုံးလို့ပါဗျာအဲ့ဒါတရဏဂုံမဲ7400ပေါင်း96ကြိမ်လောက်တာတော့အဲ့ဒီကနေထွက်နေတဲ့ရောင်ကြီးကိုသူတို့မကြည့်နိုင်ကြဘူးမခံနိုင်ဘူးအဲ့ဒီအလင်းရောင်နဲ့တပြည့်တော့သုလာပြီဗျာနာလာပြီဗျာဟုတ်ပြီဒါကြောင့်မလို့တရဏဂုံရှိတဲ့သူကိုနော်အဲ့ဒီမှာနောက်ပိုင်းကြတော့လေဘုံဘုံကြီးဘသူတွေရောက်လာလဲနတ်ကတော်တွေနောက်ဘယ်အပွဲကတိုက်လိုက်တာဘလို့ဖြစ်တာဘယ်ရတပြည့်တော့ဘလို့တွေဖြစ်တာဆိုဘုံဘုံရိုက်ထုတ်လိုက်ကောင်းသွားပြီနဲ့ကောင်းသွားပြီနဲ့မပူးတော့သူတို့ဘလောက်တော်ဆိုမဝင်တော့ဘုံဘုံရိုက်လိုက်တဲ့တရဏဂုံကဝင်သွားတော့နတ်စိမ့်တွေဝင်နိုင်ပါဦးမလားမ
မဝင်နိုင်တော့ဒုက္ခတွေရောက်ပြီးဆိုရင်အရှင်ဘုရားပြန်ဝင်အောင်လုပ်ပေးပါတယ်မရတော့ဘူးလို့ငါလက်လွန်သွားပြီမင်းတို့ကရိုက်ခိုင်းတာဘူးလို့ဆိုအခုနောက်ကြနတ်တော်တွေအရင်မခိုင်းတော့လာပြီးလူခန်းပြီးတော့ဆုပ်ပဲတောင်းတာရိုက်နေကြမလုံးနဲ့ပြေးတာရိုက်လိုက်ကြီးနှစ်ချက်သုံးချက်ဆိုရင်နောက်မဝင်တော့ဘူးအဲ့ဒီဘာဖြစ်လို့လဲသူတို့မှဝင်နေတာတွေကနတ်စစ်တွေမဟုတ်လို့နော်တနည်းအားဖြင့်ဆိုရင်နှိမ့်ကြအားကြီးလို့အဲ့တော့အဲ့ဓာတွေလည်းထွက်သွားတော့ပြန်လာပါဦးမလားရိုက်လိုက်တယ်လို့ဖြစ်တော့ပြေးကြတာဒါကြောင့်သားတို့သမီးတို့တရဏဂုံကကိုလုံးလေးကိုလေတက်စီလေးခြုံတာဘယ်မကောင်းဆိုးဝါဘယ်အောက်လမ်းမှာသားတို့သမီးတိုးသေးတောင်မတိုးပါဘူးအခုခေတ်ကြီးကမကြောက်ပါဘူးလားနော်အနံ့ရှူသေးနဲ့တတိလစ်ပြီးအကုန်ပါသွားတာဟမ်နှစ်ပြီးတော့အားထားတဲ့စော်ကားပြည့်သေးသွားတာမိန်းကလေးတွေကိုအနံ့နဲ့လှုပ်ပြီးတတိလစ်တော့စော်ကားပြည့်သေးသွားတာအဲ့တော့ကိုယ်မစော်ကားစေခြင်းရင်ဘာခြုံထားရမလဲတရဏဂုံလေးခြုံထားပါအများကြီးမခြုံနိုင်ရင်တက်စီလေးတော့ခြုံထားပါသဘောပါလားအခုအသက်20သမားကနော်အခေါက်20နေ့စဉ်တိုင်းအခေါက်20ဟောနောက်ဆုံးပြည့်သွားပြီအခေါက်20ပြည့်သွားပြီ21နှစ်တည်းရောက်ပြီလဲဆိုတော့21ခေါက်ပြောင်းယူလိုက်မရဘူးလားအဲ့ဒီလိုသာတစ်နှစ်ပြည့်တိုင်းတစ်ခေါက်တိုးသွားဟော22နှစ်ကြာ22ခေါက်23နှစ်ကြာ23ခေါက်24နှစ်ကြာ24ခေါက်နဲ့ဟာရုပ်ပါလဲများလဲများပေါ့ဟောတရပြီးတရသားတို့သမီးတို့တစ်ခေါက်ရုပ်လို့စာတရွက်နဲ့ပဲချထားကြည့်တမ်းမှာစာရွက်ကလေးတရွက်ချထားကြည့်တမ်းမှာသားတို့သမီးတို့5-6ခေါက်ရွတ်လိုက်ကြည့်5-6နှစ်များရွတ်လိုက်ကြည့်ရေပန်းလောက်ရှိတဲ့စာအုပ်ပုံကြီးရလာတယ်တရဏဂုံကလည်းအဲ့ဒီဂျုံပဲတစ်ခေါက်ယူချင်းနဲ့ဒုတယ်လေးကြည်လာတော့ဘာကောင်းမှနာမကတ်နိုင်ပါဘူးသဘောပါလားအဲ့တော့မရွတ်နိုင်ဘူးလားဒါကြောင့်မလို့တရဏဂုံတက်စီခြုံဖို့အတွက်နတ်ကောင်းမြတ်တွေပုဂ္ဂိုလ်တို့ပုဂ္ဂိုလ်မြတ်တွေသူတော်ကောင်းသူမြတ်လောင်းတွေလိုလားပါတယ်အဲ့ဒီလိုတရဏဂုံနေ့စဉ်ခြုံနေတဲ့လူကိုစောင့်ရှောက်ပေးပါတယ်နော်ဟာဘယ်နဲ့လာထောက်ချုပ်ပါဘယ်ကိုတော်ကြီးဘယ်ကိုတော်လေးတွေမလုံနဲ့တရားမင်းရအစလက်အုပ်ကြည့်ပြီးစောင့်ရှောက်ပါလိမ့်မယ်သဘောပါလားဒါကြောင့်သားတို့သမီးတို့နေ့စဉ်တရဏဂုံမရွတ်နိုင်ဘူးလားတကယ်ရွတ်မလားတကယ်ရွတ်ရင်တစ်သက်လုံးစာဘုံတရဏဂုံပေးလိုက်မယ်ယူသွားမှာကဲယူသွားမယ်ဆိုလက်အုပ်ကြည့်လိုက်ဆိုကြမယ်ဣဇာတက်ဒီယနေ့မှအသာပြု၍ပါဏုဗေဒံအသက်သေဆုံးသည့်အထိနေ့စဉ်နေ့တိုင်းဘုဒ္ဓံကရဏံကိစ္ဆာမိကဖယာဓမ္မံကရဏံကိစ္ဆာမိကဖယာသံဃံကရဏံကိစ္ဆာမိကဖယာဒုတိယံပိဣဇာတက်တိပါဏုဗေဒံဘုဒ္ဓံကရဏံကိစ္ဆာမိကဖယာဓမ္မံကရဏံကိစ္ဆာမိကဖယာသံဃံကရဏံကိစ္ဆာမိကဖယာတတိယံပိဣဇာတက်တိပါဏုဗေဒံဘုဒ္ဓံကရဏံကိစ္ဆာမိကဖယာဓမ္မံကရဏံကိစ္ဆာမိကဖယာသံဃံကရဏံကိစ္ဆာမိကဖယာဖယာတရားသံဃာယရဏမြတ်သုံးပါးကိုဥထေကြ၍ဘုရားတပည့်တော်တို့သည်မြင့်မြတ်တော်မူသောအကျိုးပေးကြီးမားတော်မူသောတရဏဂုံတော်မြတ်ကိုယနေ့မှအစပြု၍
အသက်ထဲဆုံးအသက်သေးဆုံးသည့်အတိနေ့စဉ်နေ့တိုင်းခံယူပါ၏ဆောက်တည်ပါ၏ပွားများပါ၏ကျင့်သုံးပါ၏လိုက်နာပါ၏အရှင်ဘုရားဣဒံမေပုံညာနိဗ္ဗာနတ္တဘောဓိညာဏတ္တပစ္စယောဟောတုပါဘုရားဘုရားတရားသံဃာယရဏမြတ်သုံးပါးဥဒိတ၍ယခုကဲ့သို့တတဲ့ဆုံးသရဏဂုံသောက်တည်ကြရသောကုသိုလ်ကံစေတနာတကုတေဇောအာနုဘော်တော်တို့ကြောင့်ဤသာသမီယရဏအပေါင်း9နှစ်9နံ9ရက်သာသမီအပေါင်းလူနတ်မြမတတဝါများအားလုံးတို့သည်ယနေ့မှစ၍ဘေးဆိုရန်ဆိုအန္တရာယ်ဆိုကျိုးဆိုဓမ္မဆိုယောဂဝေဒနာဆိုတို့မှတဘာဝဘေးဒဏ်ရန်ဆွဲအမျိုးမျိုးတို့မှအခါခါတိမ်ကင်းလွန်ငြိမ်းကြသည်ဖြစ်၍တနေ့တကြတိုးတက်မြင်မာသောအကျိုးစီးပွားတနေ့တကြတိုးတက်မြင်မာသောဘုံကံဉာဏ်ပညာတို့ဖြင့်သာသနာတော်မြတ်ကြီးကိုဘုံဘုရားနှင့်အတူဝိုင်းဝန်းကြကူညီကြစောင့်ကြောက်ကြပံ့ပိုးကြလူကြတန်းကြဒါနပြုနိုင်ကြကုန်သောတာကောင်းယရနာသမီးကောင်းယရနာပုဂ္ဂိုလ်သူပုဂ္ဂိုလ်များတော်ကောင်းသူများလောင်းတွေဖြစ်ကြပါစေကုန်သတည်းဒါကြောင့်ကားတို့သမီးတို့မနဲ့အိယာကထတာနဲ့မျက်နာသိချင်လေလေဗုဒ္ဓံတရဏံကိသာမိဓမ္မံတရဏံကိသာမိသံဃံတရဏံကိသာမိလေးရုပ်ပြီးသစ်ပါသွားတိုက်မယ်ဆိုရင်လေလေတဗုဒ္ဓံလေးကိုကန်လိုက်တာနဲ့ဗုဒ္ဓံတရဏံကိသာမိဟောသွားတိုက်သေးဘူးလေးကိုကန်လိုက်တာနဲ့ဓမ္မံတရဏံကိသာမိဟောညှိချလိုက်တာနဲ့တန်ခါတရဏံကိသာမိအဲ့ဒီလိုဆိုပြီးတော့မှဟောရေကိုခတ်လိုက်တဲ့အခါမှာဗုဒ္ဓံတရဏံကိသာမိဓမ္မံတရဏံကိသာမိသံဃံတရဏံကိသာမိအဲ့ဒီရေတွေကိုသွားတိုက်သေးလေးကိုနှေးပြီးတော့မှဟောရင်ထဲကဗဇက်ကမယွန်းနဲ့စိတ်ထဲကရွတ်တရဏဂုံလေးရွတ်ပြီးသွားတိုက်ရင်မကောင်းဘူးလားအဲ့ဒီလိုများသွားတိုက်ရင်အငြိအကျေးတွေသိပြီးတော့နော်သူများရဲ့နှိမ့်ဆက်မှုညှင်းဆဲမှုဖြည့်ဆည်းမှုတွေအားလုံးဒီပိဋကရွတ်ပေါ်ရေမတင်ကင်းစင်သွားလိမ့်မယ်သဘောပေါက်လားဒါကြောင့်အနောက်အကျက်အတိုက်အခိုက်အဖြည့်ဆည်းတွေကိုနော်မကြော်လွန်ခြင်းဘူးလားမနိုင်ခြင်းဘူးလားအေးဗုဒ္ဓဘာသာဖြစ်ပြီးတော့နော်အောင်ခြင်းရှိပါးတွေလက်နဲ့ကြီး9ပါးတွေမာနကတိုက်တာတောင်နိုင်ခဲ့တဲ့မြတ်စွာဘုရားကိုတို့ဟာကိုးကွယ်ပြီးဘာဖြစ်လို့တို့အရှုံးကြီးရှုံးနေရတာလဲတရဏဂုံမရှိဘူးသဘောပေါက်လားဒါကြောင့်မလို့ဘုံဘုံကြီးကိုတချို့ကိုတော်တွေဒီကြောင်းလေးဆောက်ချင်တာဆောက်ပေးမဲ့သူမရှိလို့ဘာဖြစ်လို့အရှင်ဘုရားတရဏဂုံနေ့စဉ်သက်စီတာရွတ်စမ်းမှာဆိုလဲဆို3နှစ်လောက်လည်းကြောင်ရပြီဘုရားကြောင်းကိုမလေးအဆင့်ကိုကြည်တာပဲဒီလိုပဲသီလရှင်နေနော်လာကြတယ်ဟာဒုက္ခရောက်လို့ယောဂဖြစ်လို့တရဏဂုံသက်စီခြုံစမ်းလဲဆိုဟောအဲ့ဒီကြားထဲတရဏဂုံသက်စီခြုံရင်းနဲ့သူတို့ရသမျှလေးဘုံဘုံလာလို့တော့ဘုံဘုံကသုံးသင်္ကန်းကြောင်းစေးတဲ့တဲ့လဲပြေးလိုက်ပြီးတော့ချက်ချင်းကိုယောဂါတွေပြောက်ကျမ်းမာရေးတွေကောင်းအဲ့ဒီတော့ဘာဖြစ်လာလဲအလူရှင်တကာတွေကိုတော့သူတို့ကပြန်ပြီးတော့တရဏဂုံရုပ်ပါရုပ်ပါနဲ့ပြန်ပြီးအကျိုးပေးလာနိုင်တယ်သဘောပေါက်လားအဲ့တော့ကိုယ့်ကိုလူတွေတန်းနဲ့အလူရှင်ကမှကိုကပြန်ပြီးအကျိုးပေးအောင်လုပ်မပေးနိုင်ရင်သာသနာအနွယ်ဝင်ဖြစ်ဖို့လွယ်ပါမလားသဘောပေါက်လားဒါကြောင့်ကိုယ်တိုင်သာသနာအနွယ်ဝင်ဆိုဖရာသာသမီဖြစ်ရမယ်တရားတော်ကိုယုံကြည်လေးစားတဲ့သာသမီဖြစ်ရမယ်တန်ဃာတော်တို့ရဲ့သာသမီဖြစ်ရမယ်သဘောပေါက်လားအဲ့
အဲ့တော့အချိန်ကြီးတတိယဖို့ရန်မလိုအပ်ဘူးလားအလိုအပ်ချင်ကြိုးစားကြစမ်းပါသားတို့သမီးတို့အိမ်သားနေတာရွတ်နေဘုံဘုံကြောင်းကနေအကုန်ပို့ပေးမယ်မလိုချင်ဘူးလားနော်ကျောင်းကိုရောက်ဘူးလားမရောက်ဘူးလားမလိုချင်ဘူးတရဏဂုံရွတ်တဲ့သူတိုင်းဘုံဘုံသစ္စာဆုံပြီးပို့ပေးတာဒါကြောင့်မလို့လေတချို့လေမရောက်ဘူးပြင်မယ်နော်ဘုံဘုံကြီးကိုအိမ်ဘက်ထဲမှာဖူးရတယ်နော်အခုဒီရောက်တော့တထက်သေးပြည့်နေတယ်နော်အဲ့ဒီလိုဗုဒ္ဓဘာသာဖြစ်ပြီးတော့တရဏဂုံရွတ်တဲ့သူကိုနော်ဘုံဘုံကြီးရောက်ဘူးမဘူးဘူးရအောင်ကယ်ပေးတယ်ဒုက္ခဖြစ်ရင်အရေးကြုံတရဏဂုံကတပါသဘောပါလားတရဏဂုံကိုအရင်တပြီးတော့မှဘုံဘုံကြီးကယ်ပါအောင်ဆိုရင်နော်ဟော9 ရက်မကြာဘူး2 ရက်မကြာဘူးအမြန်ဆုံးပဲဒါကြောင့်မလို့ဘုံဘုံကယ်ရင်လေသားတို့သမီးတို့ကိုအပယ်လေးပုံကလွတ်အောင်ကိုကယ်မှာအခုဆင်းရဲဒုက္ခတွေအတာထားအပယ်ကတောင်ကယ်ကျင်တာဒါကြောင့်တရဏဂုံသာရွတ်စမ်းမှာစီးပွားရေးကောင်းရမယ်ကျမ်းမာရေးတွေကောင်းရမယ်အလုပ်အကိုင်တွေအဆင်ပြေရမယ်သဘောပါပါအဲ့တော့ဘုံဘုံတောင်တရဏဂုံ8496ကြိမ်ပြည့်အောင်15ဝါပွားခဲ့ရတယ်အဲ့တော့ဘုံဘုံလုတ်ပေးသမျှဘုံဘုံသွန်းနာလားတရဏဂုံသွန်းနာလားအေးအဲ့ဒါဆိုသားတို့သမီးတို့ကဘာဖြစ်လို့မလုံနိုင်ရမှာသဘောပါပါအဲ့တော့အ ਨੇ ဆုံးအဖြစ်တက်စီလေးတော့မချုံသင်ဘူးလားအာချုံလိုက်စမ်းမှာလူကျင်နာရအောင်ဒီကိုဆောင်လက်ကအစလုတ်ပေးလိမ့်မယ်အဲ့တော့သားတို့သမီးတို့လူကျင်နာဖမ်းတားလိုက်ရင်ဘုံဘုံဟိုကနေကိုဆောင်လက်မေးပြီးကောင်ဘာလုပ်နေလဲဆိုအတပိတော့ကဲပါမယ်ဘွေရဆိုကိုဆောင်လက်တွေကကင်းနေအိမ်ဆောင်လက်ဆိုကိုဆိုးတယ်အော်မှားလိုက်အောင်မယ်သားတို့သမီးတို့တရဏဂုံရွတ်ပြီးတိုင်းကိုဆောင်နဲ့အိမ်ဆောင်နဲ့ခြံဆောင်နဲ့မြို့ဆောင်နဲ့ရွာဆောင်နဲ့ကိုရက်ကိုဆောင်နဲ့နတ်တွေကိုအမြောက်ဝေလို့မမေ့နဲ့သူတို့ကိုတိုင်တယ်လိုက်ပြီးဘုံဘုံဟိုကနေပြီးတော့ဟေးအဲ့ဒီရက်ကွက်ကကောင်တွေဘယ်ရောက်နေလဲဆိုတပြည့်တော်တို့သွားပါမယ်ဘုရားဆိုအတင်းကယ်တော့တာပဲနော်ဟာဒီသမီးငါ့ကိုလန့်တနေတယ်ဒီသားငါလန့်တနေတယ်အိမ်ဆောင်နဲ့ဘယ်ရောက်နေလဲမင်းတို့သာဓုခေါ်မထားဘူးလားဆိုရင်သူကမှအမျှမဝေပဲဆိုတော့ဘလို့လုပ်ကဲနိုင်မှာမလားအေးအဲ့တော့ဘုံဘုံကမေတ္တာဓုခေါ်ထားတယ်မလားသွားလုပ်ပေးလိုက်တော့ချက်ချင်းကိုအစဉ်ပြေမှာအဲ့တော့လူတွေကပြောလာကြတယ်ဒုက္ခကတော့တွေ့တယ်ဗျာဘုံဘုံကိုမတာမချင်းကိုအစဉ်မပြေဘူးအဲ့တော့တားလိုက်တော့မှဟောဘုံဘုံစီကိုတန်းလဲသူရောက်လာဒီကောင်လေးသွားလှုပ်လိုက်ဆိုပြီးပြီသဘောပါဗျာဒါကြောင့်မလို့ဘုံဘုံအချိန်ကြီးသားတို့သမီးတို့လှမ်းပို့လိုက်တဲ့မက်ဆေ့ကိုဘုံဘုံကြီးရောက်လာအောင်ဘုံဘုံကဟိုမှာအမြဲတမ်းထိုင်နေရတာအားရင်ပြေးထိုင်လိုက်နော်ရောက်လာရင်တရားထွက်ဟောလိုက်ပြန်ထိုင်လိုက်ဟောကျောင်းလေးဇရက်တွေဆောက်နေတာလိုက်ပြီးတော့ညွှန်ကြားလိုက်ပြန်ထိုင်လိုက်အချိန်ကြီးထိုင်နေရတယ်တခါတလေထိုင်နေရင်းနဲ့တောင်မှနော်ဖင်နေပူပါကြီးလို့မတ်တက်ရပြီးတော့အာယုံပြုရတာမတ်တက်ရတာအာယုံပြုတော့ခြေတော်ညောင်းလာတော့လမ်းကြောက်ပြီးတော့အဲ့တော့လျှောင်းထိုင်ရသွားဆိုတဲ့၄ပါးသောအိဋ္ဌိယကုနဲ့သာဓုသမီးတို့ကိုဘုံဘုံအချိန်ကြီးကဲနေရတာသဘောပါလားအဲ့တော့သာဓုသမီးတို့ဘက်ကတရဏဂုံလေးတက်စီလေးနေ့တိုင်းခြုံမယ်ဆိုမကောင်းဘူးလားအဲ့တော့ဘုံဘုံပေးလိုက်ပြီဘုံဘုံစိတ်ချရမှာလားဒါဆိုရင်ဘုံဘုံမေးမယ်အပ္ပမဒေနတံပါဒေထာကျင်းပြီလားထပ်မေးမယ်အပ္ပမဒေနတံပါဒေထာဟုတ်ပြီတော်ကျဲလာပြီနော်နောက်တစ်ခါမေးမယ်၃ကြိမ်ကြီးအောင်မေးမယ်အပ္ပမဒေနတံပါဒေထာဟုတ်ပြီအဲ့ဒီလိုရွတ်ရင်လေသေခါနီးအဖိုးကြီးအပွားကြီးဖြစ်တောင်မှတက်တန်းကြီးလို့သေတာနဲ့ဘုံဘုံကြောင့်ဘတ်သူရောက်လာအိမ်ဆောင်လက်ကလိုက်ပူနေတယ်မကြုံမလွတ်တဲ့ဘဝမရောက်စေရဘူးသဘောပါဗျာငရဲမကြစေရဘူးပိတ်တာမဖြစ်စေရဘူးနော်တလိษံနဲ့မရောက်စေရဘူးတရဏဂုံအင်အားကြောင့်နော်ဒါကြောင့်တရဏဂုံရွတ်ပါအဲ့ဒါလေးသိသွားတယ်အဖိုးကြီးတွေအပွားကြီးတွေဘုံဘုံကြီးလာရင်လည်းသိလဲသွားပေါ်လေမလေးတို့မှာတစ်ခေါက်တစ်ချင်းပဲသွားနိုင်တာဘုံဘုံမှားလိုက်လို့တော်သေးတယ်ဆိုရွတ်နေရင်းနဲ့သူတို့ဟိုမှာတည်တယ်ဘုံဘုံကြီးဘာ့ဆိုပြုံပြုံလေးလာထိုင်ဟဲ့ဘယ်လိုဖြစ်တာလဲ
အရှင်ဘုရားတပြည့်တော်ကိုကယ်ဖို့သာကြိုးစားပြီးတော့ကျိတ်နေပြီဟိုမှာသိနေပြီမကြောက်တော့ပါအကြောင်းကြားတယ်အရှင်ဘုရားဆုံးသွားပြီဘုရားဆိုတော့အေးမပူနဲ့နော်ခொနည်းပြည့်ရင်လာတာထူလိုက်ကျင်းနေကြုတ်ပြီဆိုတော့ဟောလာလဲကြောင်းလာလဲလူရောဘုံဘုံမြတ်စွာဘုရားနဲ့ယဟန္တာ900ဆုံးကပ်ပြီးတဲ့ရွှေတကုံကြီးရွှေသင်္ကန်းနဲ့တဲ့သုံးသင်္ကန်းကြောင်းစီးကြောင်းတခါတည်းနတ်ကြီးတခါတည်းတက်သွားတာပဲသဘောပေါက်လားဒါကြောင့်အသက်ကြီးပြီမဲ့ဘုံဘုံတို့ကိုတို့မိယုံလေးရှိခဲ့တယ်သူဝင်းမနေနဲ့တရက်မီတရက်တန်ဖို့ရှိရမှာဒါကြောင့်တရဏဂုံသာရုပ်ပါဘုံဘုံကြီးလာနိုင်တဲ့သူကကြောင်းရောက်အောင်လာပြီးအဋိဌံပြုမလာနိုင်ရင်အိမ်ကနေပြီးဘုံဘုံရေးဆိုတရဏဂုံရုပ်နေရင်မရဘူးလားမလေးတချို့မရောက်ဘူးပဲနဲ့ဘုံဘုံကြီးကိုတို့နေတိုင်းဖူးနေရတယ်ဘယ်မှာလဲဆိုအိမ်မက်ထဲမှာဖူးပါပြီလေတရဏဂုံရုပ်တဲ့လူကဖူးပါပြီသဘောပေါက်လားဒါတို့သမီးတို့ကမဖူးကျင်ဘူးလားအခုတချို့တွေဆိုရင်လေတပြည့်တော်တို့ဘုံဘုံရေးလို့တောင်မတရဘူးတခါတည်းကိုတန်းကလေးအဆင်ပြေတာပဲဖေရအဆင်ပြေတော့ဘုံဘုံကိုလူဖို့အတွက်ဆိုစုရင်းနဲ့တလကို9000တကောင်းလူနိုင်လာတယ်သဘောပေါက်လားဒါကြောင့်သာတို့သမီးတို့တရဏဂုံသက်စိချုံခြင်းအပြင်နော်သိဋ္ဌိဓနသိဋ္ဌိယူမလားအာဟာရသိဋ္ဌိယူမလားနော်ကာယသိဋ္ဌိယူမလားအဲ့ဒီတော့ကျန်တဲ့သိဋ္ဌိ7ပါးဝိဇ္ဇာကြီးတွေသိဋ္ဌိ7ပါးပေါက်တယ်ဆိုတာသုံးသင်္ကန်းကြောင်းစီမပါဘဲနဲ့ဝိဇ္ဇာမဖြစ်ဘူးအဲ့ဒီတော့ဘုံဘုံအဲ့ဒါလဲအောင်မြင်ရောလေဝိဇ္ဇာတွေလာတော့တဲ့အရှင်ဘုရားတဲ့တလှိမ့်လွယ်ကြံတော့တဲ့အရှင်ဘုရားဓာလုံးမထိုးနိုင်ရင်တပြည့်တော်တို့ပြေးမယ်တဲ့ဝိဇ္ဇာလိုက်ကူပါဟင်းငါဘုရားကြီးပန်တာတော့မင်းတို့ဝိဇ္ဇာလိုက်မကူညင်ကြီးရအဲ့ဒီတော့တောင်တန်းသာသနာပြုဆရာတော်ဘုရားကြီးဟောတာသွားတရိရတယ်လာဝိဇ္ဇာတွေကပေါင်ကျင်းလဲမလားဘယ်တော့မှမလဲဘူးနော်ဝိဇ္ဇာမပြည့်ကျင်ဘူးနော်ဘုံဘုံပြည့်ကျင်တာဝိဇ္ဇာသရဏတံပံတော်ပဲဟုတ်လားဘုရားကုံတော်9ပါးနဲ့ပြည့်စုံပြီး9ရက်သားသမီးကိုနိဗ္ဗာန်ရောက်အောင်ပို့နိုင်တဲ့တရားတိကဘုရားရှင်စေဘုံဘုံစုပန်ရတယ်အဲ့ဒါလည်းဘုံဘုံပြီးလို့မဟုတ်ဘူးဟောတရားမင်းကလျှောက်ထားတာအရှင်ဘုရားဘဝပေါင်းများစွာစုကံခဲ့တာပါတဲ့4ဘုံ3ဘုံပြီးပါပြီဆိုတော့သရတိကသည်8သိန်းချီကဘာတသိန်းပြေးရတာ4ဘုံတော့တသိန်းချီကိုဥဒါတဘုံကို2သိန်းချီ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 8သိန်းချီ3ဘုံပြီးပြီဆိုတော့6သိန်းချီပြီးပြီနောက်ဆုံးစွန်ချင်းကြီး5ပါးပဲကြံมาတော့တယ်စွန်ချင်းကြီး5ပါးပြီးရင်အရှင်ဘုရားရှင်စေဧကံဖြစ်ပြီဘုရားအဲ့ဒီတော့သာတို့သမီးတို့အတွက်ဘုံဘုံအကုန်လုံးကိုစွန့်ပြီးတော့မှဘုံဘုံဟောဒီလိုယဟန်ဘဝတောထွက်ခဲ့ရတာသဘောပေါက်လားဒါကြောင့်သာတို့သမီးတို့ကိုရအောင်ကဲမယ်ဘုံဘုံနဲ့အတူလိုက်ကျင်တဲ့သူတွေကိုမဲ့ညံဘုံညံကြည့်ရအောင်အဲ့ဒီဒါနာဒီဟူသောကြိုးကြီးနဲ့ခိုင်မာစွာကြည်ပြီးတတန်လျာလုံးနိဗ္ဗာန်ရောက်တဲ့ဒီဆွဲသွားမယ်မလိုက်နိုင်ဘူးလားဘုံဘုံဒါနနဲ့ဥမတောက်မှာသီလစောင့်နိုင်မှာဖြစ်တဲ့အတွက်ဘုံဘုံဥမတောက်အောင်ဒါနနဲ့အကျိုးပေးအောင်လုပ်ပေးမယ်မလိုချင်ဘူးလားအဲ့တော့ပြည့်စုံပြီးချမ်းသာပြီးဆိုရင်နောက်ဘဝတွေကြသီလလုံခြုံအောင်တို့ဆောင်ထိန်ကြမယ်မလုပ်နိုင်ဘူးလားအေးဒါကြောင့်နော်အရင်မလိုဘူးနော်ချက်ချင်းဘယ်သူမှလည်းဘဝကလေးဆိုနိဗ္ဗာန်မရောက်ဘူးအဲ့တော့တသန်းကြီးတို့ဟလာဥမတောက်မှာသီလဆောင်မယ်သီလလုံခြုံမှဘာဝနာပွားလို့အကျိုးရမယ်သီလမလုံပဲနဲ့ဘာဝနာပွားတော့ရပါမလားအေးဒါကြောင့်အဲ့ဒီအခြေခံတရားတွေကိုသာတို့သမီးတို့အတွက်ဘုံဘုံစနစ်တကျချပေးပြခဲ့မယ်ဒါကြောင့်ဘုံဘုံရဲ့နော်တုတ်တိတာနန်းနန်းမှာဘုံဘုံတို့စံမြန်းနဲ့ဗိမာန်ကြီးမှာအတူတူလိုက်ပြီးတော့မပြောခြင်းဘူးလားအပြောခြင်းရင်တရဏဂုံနေ့စဉ်ပွားပါမကောင်းမှုကိုတန်းတန်းသိ၍ရှောင်ပါကောင်းမှုမှန်သမျှကိုဆောင်ပါအဲ့ဒီအတွက်ရှုစင်မှုစိတ်ဓာတ်ကိုကိုယ်ဖန်ကိုမွေးယူပါသဘောပေါက်လားကဲဒါဆိုရင်နော်တာတို့သမီးတို့အတွက်ဘုံဘုံလှူပေးမယ်သွန်းတကာသင်္ကန်းတကာကျောင်းတကာဆေးတကာနဲ့ဖျားတကာကွယ်လွန်သွားတဲ့ကျေးဇူးရှင်ဘဝပေါင်းများစွာကကျေးဇူးရှင်များအားလုံးကျွတ်လွတ်ဖို့အတွက်နော်ခင်မုန်းကြီး10ပါးကျေးဇူးရှင်များကိုကျေးဇူးဆက်တဲ့မြင့်မို့ဦးဖျား
မြင့်မို့တောင်းမကကျူးတဲ့ကျေးဇူးရှင်တွေကိုကျေးဇူးဆက်တဲ့မြင့်မို့ဦးဖရာတီတာကိုးကွယ်ပြီးဘုံဘုံအမြောက်ဝေပြီးလို့ကျေးဇူးဆက်လိုက်တာအကုန်ကျွတ်ကြတယ်ဒါကြောင့်သားတို့သမီးတို့အဲ့ဒီကုသိုလ်၅မျိုးအတွဲဆိုပြီးလှူဒန်းကြတာတွေကိုဘုံဘုံကအနေနဲ့အရရမှာဟောရွှေတဘုံကြီးမှာလစဉ်သိန်း130ဟောဇီဝိတဒါနမှာလစဉ်သိန်း130ဇေယျတစောင်းကျောင်းသိမ်ကိုဘုံဘုံကျောင်းမှာလစဉ်သိန်း130နဲ့အခုမဟာဒါနဗိမာန်ကြီးမြတ်စွာဘုရားနဲ့ယဟန္တာ900နှစ်ပြီးတော့အမျိုးသမီးယဟန္တာမထေရီမအမျိုးသမီးတွေကိုပါဆွမ်းတော်ကတ်နိုင်ဖို့မဟာဒါနဗိမာန်ကြီးဆောက်တဲ့အထက်အကုန်ထည့်ပေးတယ်ဇီဝိတဒါနမှာလည်းစေပရိသာပင်လူတန်းပေးတယ်ဖျားတဲ့တဲ့အထက်လည်းဟောထည့်ပေးတယ်အဲ့တော့ကုသိုလ်၅မျိုးအတွဲဆိုပြီးလူတန်းတဲ့ဒီတိုင်းဘုံဘုံအကုန်ပြန်လူပေးတယ်နော်ဗန်မှာတပန်းမှာလည်းမအပ်ဘူးစုထားတာလည်းမရှိဘူးခြံထားတာလည်းမရှိဘူးဒါပေမဲ့ဘုံဘုံတို့ကြောင်းမှာကိုရင်နေဦးစင်းနေသီလရှင်နေ100ကျော်ရှိတာအမြဲတမ်းဖောတိအောင်စားရတယ်ဖျားကျွေးတော့ဆေးပဲသဘောပေါက်လားဒါကြောင့်ဘုံဘုံတို့ကသားတို့သမီးတို့အတွက်သွန်းတော်ကပ်ပေးရင်းနဲ့ဘုံဘုံတို့လည်းစားတယ်ဟောလာသမျှဧည့်သည်လည်းနေ့တိုင်းကျွေးပေးနိုင်တယ်အဲ့ဒီတော့မြတ်စွာဘုရားမေတ္တာတတ်ကြောင့်ဆေးထမင်းဆိုပြီးတော့နာမည်ကြီးလာတာတကယ်တော့မြတ်စွာဘုရားနဲ့ယဟန္တာတို့ရဲ့မေတ္တာတတ်ကိုကိုယ်တိုင်ရသွားတာသဘောပေါက်လားဒါကြောင့်သားတို့သမီးတို့ကိုဘုံဘုံကတိတ်ထိပေးမယ်ယောဂဝေဒနာတွေပျောက်သွားအောင်ဆင်းရဲခြင်းဒုက္ခကလွတ်မြောက်သွားအောင်သားတို့သမီးတို့လားလှူတဲ့အခါဘုံဘုံကရက်တောင်လေးနဲ့ရိုက်ပေးတယ်ရက်တောင်ဆိုတော့ရဆိုတော့ဗုဒ္ဓဟူတောင်ဆိုတော့စနေဗုဒ္ဓဟူဘာဖြစ်လဲယူတော်ခမဲမငါဘူးမိတ်တာအဲ့တော့ရက်တောင်လေးနဲ့ရိုက်လိုက်လို့ရှိရင်သားတို့သမီးတို့စီးပွားရေးရောကျမ်းမာရေးရောလူမှုရေးတွေရောအကုန်ကောင်းပြီးတော့ယူသွားတောင်ငတ်မဲ့သူမရှိတော့ဘူးယူလည်းမယူတော့ဘူးသဘောပေါက်လားဒါကြောင့်မလို့နော်မိတ်တကိုဆောင်းတဲ့ဥက္ကာစိန်ပန်းဒန်လာကိုရှာသဘောပေါက်လားဒါတွေကဝိဇ္ဇာတွေရဲ့တတ်မှတ်ချက်နော်နိညာန်တွေရဲ့တတ်မှတ်ချက်အဲ့ဒီနိညာန်တွေဟာထူးခြားမြင့်မြတ်တဲ့နေယူနေမြတ်တွေဖြစ်ရမယ်အကျိုးပေးထက်သန်တဲ့စိတ်ဓာတ်နဲ့ပြည့်စုံတဲ့သူဖြစ်ရမယ်ဒါကြောင့်အရှင်ဘုရားမှာအဲ့ဒီနေ့9နေ့စလုံးရဲ့နော်တိဋ္ဌိမဟိဋ္ဌိပြည့်စုံပါပြီဘုရားဒါကြောင့်မလို့အရှင်ဘုရားလက်ဖြစ်ရင်အကျိုးပေးထက်သန်ပါတယ်ဘုရားပျောက်စီသူပျောက်တယ်ရောက်စီသူရောက်တယ်လူချင်းရင်အကုန်ပြည့်စုံပါတယ်ဒါပေမဲ့9ရက်သားသမီးကိုအရှင်ဘုရားဒီတဲ့နော်လူတိုင်းကနော်အပြစ်မြင်တတ်ကြတာဖြစ်သည့်အတွက်အရှင်ဘုရားလက်ကလေးနဲ့ရိုက်ပြီးသားသမီးကိုပုတ်ပေးတာတောင်မှအပြစ်ပြောခြင်းတဲ့သူတွေရှိပါတယ်ဘုရားဒါကြောင့်မလို့ရက်တောင်လေးနဲ့မိတ်တက်ဆင်ပေးလိုက်ပါအကုန်ကြီးပွားတိုးတက်ပါလိမ့်မယ်လူကျင်တာစုတောင်းတာအားလုံးပြည့်ပါလိမ့်မယ်တဲ့သဘောပေါက်လားနော်ဒါကြောင့်သားတို့သမီးတို့နော်ကဲဘုံဘုံသားသမီးတွေရက်တောင်လေးတောင်ပို့ပေးပါဟေနော်အခုသားတို့သမီးတို့ဘုံဘုံကိုကုသိုလ်၅မျိုးအတွက်ပါဘုရားဆိုလာလူရင်ဘုံဘုံရက်တောင်လေးနဲ့ရိုက်ပေးမယ်တန်းစီပြီးစနစ်တကျလာပါအကုန်ပြီးမှဘုံဘုံထသွားမယ်နော်အတင်းမတိုးကြပါနဲ့အဲ့တော့စီစဉ်ပေးမဲ့သူတွေစနစ်တကျလေးစီစဉ်ပေးပါလိမ့်မယ်သားတို့သမီးတို့နော်အားလုံးကျမ်းမာချမ်းသာလို့လူအင်ဆန္ဒမှန်သမျှတလုံးတဝါဒီပြည့်စုံကြပါစေကုန်သတည်းမနေ့ကကြာရင်ကိုကြီးသာတရားကိုဟောကြားပေးပါမယ်အခုလိုပဲကြာရောက်ပြီးနာကြားနိုင်ပါတယ်